တရားနာကြောက်တော်မူလာကြကုန်သောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာတရားနာယွမ်းကြောက်တော်မူလာကြကုန်သောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာတရားနာယွမ်းကြောက်တော်မူလာကြကုန်သောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာကျွန်တော်များကျေးဇူးရှင်ဓမ္မဖခင်ဖြစ်တော်မူသည့်တဲမူကြောင့်ဆရာတော်ရှင်မြတ်ဘုရားကြီးသည်ရန်ကုန်မြို့တက္ကသိုလ်ဓမ္မယုံ၌အထူးတရားပွဲဖြစ်သည့်တက္ကသိုလ်ကျောင်းသားများအတွက်သာနာတက္ကသိုလ်2512ခုနှစ်ခေါ်ဆက်တက္ကသိုလ်1329ခုနှစ်နေုံလာဇန်းဆက်တည့်ရဲ့တနင်္ဂနွေနေ့၌တိုက်မြဲခမ်းနားစွာဟောကြားပါတော့ကြောင့်ကြားနာတော်ဝိနည်းအပေါင်းတို့သည်အလွန်တရာမှကြောက်စရာကောင်းလာသည့်အပေလေးပုံမှလွတ်ကင်းပြီးတော့ဆရာတော်ဘုရားဧကနာကြွများမိအသင်္ကတတမြတ်သောနိဗ္ဗာန်တို့အပေကိုချင်နေနေပြီးယခုဘဝနဲ့အားလုံးနိဗ္ဗာန်တောင်ကမ်းတဲ့ဘက်သို့အားလုံးလှမ်းတက်တော်မူနိုင်ကြပါစေခင်ဗျာတက္ကသိုလ်ကကျောင်းသူကျောင်းသားကြီးရလည်းပဲတရားတောင်းကျင့်ပြီတရားတောင်းအဲမှန်ပါဗျာလောကကြီးမှာပျော်ပါပြီးနေကြပါတယ်ဗျာအဲတရားတော်များကိုလည်းသတိမရပါဘူးဗျာတဲ့ဘာတွေနဲ့ပျော်နေကြလဲဆိုလို့ရှိရင်တော့ကိုယ်စိတ်ကိုယ်သိရင်သိကြမှာမို့လို့လောကကြီးမှာပျော်ပါပြီးနေတာဘာတွေနဲ့ပျော်တယ်လဲအသင်းတွေနဲ့ပျော်တယ်အသံတွေနဲ့ပျော်တယ်အနာတွေနဲ့ပျော်တယ်ရတာတွေနဲ့ပြောတယ်အတွေ့တွေနဲ့ပြောတယ်ဓမ္မတွေနဲ့ပြောတယ်ဓာတ်တွေနဲ့ပဲပြောပြီးတော့နေတာမသိကြ။အဲပြောနေပါတယ်ဗျာတဲ့တန်ត្រာကြီးမှာအဲကမ္ဘာလောကသားတွေဟာဖြင့်ပြောပါနေလိုက်တဲ့ဥစ္စာတရားနဲ့ဝေးနေပါပြီဗျာ။အဲ့တော့အရှင်ဖျားဘုရားတပည့်တော်ဓမ္မတော်မတော်ကအဲတန်ត្រာလွတ်မြောက်ရလွတ်မြောက်ကြောင်းပါဖြင့်သန္တရာဆက်ပြရာဆက်ပြကြောင်းပါဖြင့်ဤဝိလံပြဆိုတဲ့အဘိဓမ္မာတရားတော်များကြီးဟာဖြင့်တစ္ဆာ၄ပါးတရားတော်များကြီးကိုဆုံးမဩဝါဒပေးပါဗျာဆိုပြီးဒီလိုတောင်းလိုက်ဥပဇင်ကလည်းပရိယသာသနာပฏิပတ်သာသနာပฏิဝေဒသာသနာသာသနာ၃ရရှိပါတယ်ပရိယသာသနာမှာဘာမှမသိခဲ့ဘူးအဲပရိယသာသနာမှာဘူပိတ်ခဲ့တယ်ဘူကိုပိတ်ထားအဲဘာကြောင့်ပိတ်တယ်လဲတဲ့ညာတချမ်းပဲတောင်းမှမဖတ်တော့အဲ့ဒီတော့ပရိယသာသနာမှာတော့ဘူပိတ်ခဲ့အဲပရိယသာသနာပฏิပတ်သာသနာပฏิဝေဒသာသနာအဲသီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ရရှိသာသနာ၃ရရှိတော့အဲအတိတ်ကလည်းသီလသာသနာမရှိခဲ့အခုပြစ္ဆုတ်ပံကာလကြာတော့တရားနှလုံးချင်းညာအထုတ်လိုက်တော့သီလသာသနာတီအောင်သမာဓိရှိအောင်လှုပ်လိုက်တော့အကျင့်တွေဝင်ပြီးလှုပ်လိုက်တော့သီလသာသနာဖြစ်ပါသီလသာသနာကနေပြီးတော့ဘယ်လိုဖြစ်လာလဲသီလသာသနာသမာဓိသာသနာဖြစ်သီလတွေလည်းလုံးလာခဲ့တယ်သမာဓိတွေလည်းတည်လာခဲ့သမာဓိတည်လာတော့ဘယ်လိုဖြစ်လာတယ်လဲဆိုတော့ပညာသာသနာဆိုတာသမာဓိအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်တော့ပညာကနေပြီးအလင်းရောင်ဓာတ်ပေါ်မှာပညာကဝေဘန္တိကပြုတ်ဘယ်လိုဝေဘန္တိကပြုတ်လာလဲအမှန်တရားတွေကိုမြင်ပြီးတော့အမှန်တရားတွေသိအမှန်တရားတွေမြင်ပြီးအမှန်တရားတွေသိလာတော့အဲတမာရီဆိုတဲ့အလင်းညောင်ဓာတ်ကြီးကထွန်းပြလိုက်တာဟုတ်အဲသကုပတာရာအကြီးထွန်းပြလိုက်တယ်သောတာပတာနာပတာရာအကြီးကထွန်းပြလိုက်တယ်နှာခေါင်းပတာရာအကြီးကထွန်းပြလိုက်တယ်လက်ရပတာရာအကြီးကထွန်းပြလိုက်တယ်ကိုယ်ပတာရာအကြီးကထွန်းပြလိုက်တယ်မနောပတာရာအကြီးကထွန်းပြလိုက်တော့အဲ့ဒီထွန်းပြလိုက်တော့အမှန်တရားတွေမြင်ပြီးအမှန်တရားတွေသိလာတော့ပညာကဝေဘန္တိကပြုဟောငါအတိတ်ကမသိခဲ့ပါဘာသမာဓိအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်တဲ့အချိန်ကပညာကဖြစ်ပဲလည်းဖြစ်လာဩအတိတ်ကလာတော့ငါအယူမအမှားမှားခဲ့အဲမသိခဲ့ပါလားမရှိတဲ့တရားတွေသိလာခဲ့ရှိတဲ့တရားငါမသိအခုသမာဓိအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်တဲ့အချိန်ကကျတော့အမှန်တရားတွေငါမြင်လာအမှန်တရားတွေငါသိလာပါလားအတိတ်ကလာတော့ငါအဲမသိခဲ့ဘူးအခုပြစ္ဆုတ်ပါကာလမှာစိတ်ကလေးတင်းငိမ့်အောင်နေထားလိုက်ထားတတ်တဲ့သဘောတရားတွေဖြစ်လာတော့တမာရီအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်တော့ပညာကဝေဘန္တိကပြုတ်လာလို့လားပဲ။ဩဒါကဤကယုတ်ဤကနာဤကဒုက္ခသစ္စာဤကသမုဒယသစ္စာဤကမေဃသစ္စာဤကနိရောဓသစ္စာသစ္စာ၄ပါးတွေကိုတမာရီအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်တော့သစ္စာ၄ပါးတခါတည်းကြာမြင်တော့ဘယ်လိုမြင်လာတယ်ဘယ်လိုသိလာတယ်တဲ့အဲ့ဒီတော့ဒကာဒကာမများဥပဇင်ရတယ်လို့သဘောပေါက်အောင်လို့အဲတက္ကသိုလ်တက္ကသို
จ้าตาดิเจ้าดูดิเจ้าตาดิเอตะดิเอตบอดิแลปอกจะอ๋องโซดอุปเทนยะดิเตียลีดิตะกาตะกามาเมียผอกเสฉะบีเปียวอะรอมาเลยดิบาจองเลยดิโลกะกาดิปี้จะอ๋องหาโกดอเอตะโชดอแลပြီးရင်ပြီးပါတယ်လို့ဒီလိုဆိုရတယ်အဲ့ဒီတော့အတိလေးတွေစိတ်ကလေးတွေကိုဘယ်လိုသိရမလဲတရားသိရမလဲတရားဆိုတဲ့ဥစ္စာကိုဘုရားကလည်းဟောထားတယ်အတိရှိကြရမယ်ဒီလိုဟောထားတော့တရားကြောင်းတဲ့ပုဂ္ဂိုလ်ကလည်းတန်ត្រာလွတ်မြောက်ရာလွတ်မြောက်ကြောင်းတန်ត្រာဆက်ပြတ်ရာဆက်ပြတ်ကြောင်းဆိုတာအဲ့ဒီတော့နိဗ္ဗိလံပြမှန်လို့ရှိလို့ရှိရင်တန်ត្រာကြီးဟာဘုရားကလည်းဟောထားတယ်ပရိစ္ဆသမုပ္ပါဟာတဲ့အနံကျယ်ဝင့်တယ်မျက်စိပေါက်ကလည်းနီးမသိလို့ရှိရင်အမတန်ကျဲပါတယ်နားပေါက်ကလည်းနီးမသိလို့ရှိရင်အမတန်ကျဲပါတယ်နှာခေါင်းပေါက်ကလည်းနီးမသိလို့ရှိရင်အမတန်ကျဲပါတယ်လျှာပေါက်ကလည်းနီးမသိလို့ရှိရင်အမတန်ကျဲကိုယ်ပေါက်ကလည်းနီးမသိရင်အနံကျဲအမတန်ကျဲပါတယ်မနှောကလည်းနီးမသိလို့ရှိရင်အမတန်ကျဲတယ်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာပရိစ္ဆသမုပ္ပါနေပြီးတော့သံသရာကြီးကိုဖြစ်လိုက်ပြက်လိုက်ယုံနာနေဖြစ်ကြရတယ်သဘာဝတည်းသံသရာကြီးကိုနစ်မြုပ်နေဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကလည်းနီးသိရင်လွယ်တဲ့နဲ့လျက်နဲ့တိန်နဲ့တိန်လျက်နဲ့လည်းနဲ့တယ်ကျင်းလျက်နဲ့ကျဲတယ်ကျဲလျက်နဲ့ကျင်းတယ်နီးသိရင်တော့လွယ်ကြလိမ့်မယ်နီးမသိလို့ရှိရင်ပြင်ကဘာတသိန်းချင်းဘယ်တော့မှမရဘူးဘာကြောင့်လဲနီးမှမသိပဲလုံလည်းမလုံသာဘူးအဲ့တော့နိဗ္ဗိဆိုတာဘုရားရှင်ကိုတော်မြတ်ကြီးလည်းပဲ तू ကနိယဒုက္ခန္တာကရှားသွားတော့6နှစ်လုံးလုံးတခါတည်းကိုဒုက္ခတရိယာကြီးကျင့်ပြီးတော့ကျင့်လိုက်တဲ့အချိန်ခါကျတော့ဟောတစ္ဆာ၄ပါးမြင်လာဘယ်လိုတစ္ဆာ၄ပါးမြင်လာလဲတဲ့သောတာပန်တစ္ဆာသရဂံတစ္ဆာအနာဂံတစ္ဆာယဟန္တာတို့ဤတစ္ဆာတစ္ဆာ၄ပါးရတစ္ဆာကတမျိုးတည်းမဟုတ်တချို့ကတော့လုံးလည်းချက်လပါကြီးတစ္ဆာ၄ပါးလို့လုံးချိုက်တစ္ဆာတစ်ပါးရလို့သောတာပန်တစ္ဆာကတစ်ပါးသရဂံတစ္ဆာကတစ်ပါးအနာဂံတစ္ဆာကတစ်ပါးယဟန္တာတို့ဤတစ္ဆာကတစ်ပါးဖခင်လည်းပဲဒီတစ္ဆာ၄ပါးရပါဒီတစ္ဆာ၄ပါးရပြီးမှအတုနာအတုမရှိသဗ္ဗေညုတ္တရွှင်ညာတော်ရသွားလို့ဖခင်ဖြစ်အဲ့တော့တစ္ဆာကတော့ဖခင်လည်းရသွားတယ်သောတာပန်တစ္ဆာသရဂံတစ္ဆာအနာဂံတစ္ဆာယဟန္တာတစ္ဆာဒီတစ္ဆာပဲရအခုလည်းပဲတရားဓမ္မတွေပြညာအထောက်ကြမယ်ဆိုလို့ရှင်ဖရာရတဲ့တစ္ဆာပဲရကြပါပါပဲလို့သောတာပန်တစ္ဆာတွေရကြမယ်သရဂံတစ္ဆာတွေရကြမယ်အနာဂံတစ္ဆာတွေရကြမယ်ယဟန္တာတို့ဤတစ္ဆာတွေရကြမယ်အခုပြညာပြောမှာပရမတ်ပေါ့အခုပြောနေတာကပြညာတင်တော့အခုပြောနေတာကဘာသာလို့ပြောပေတဲ့ပရိယခေါ်တယ်ပရိယပရိပတ်ပရိဝိဒသာရဏာ၃ရရှိတယ်အခုပြောနေပေတဲ့ပရိယကိုပြောနေတယ်ဟဲ့ပရိယတ်ဆိုတာကအခုပြောနေတာပရိယတ်တွေပဲသင်ညာတွေပဲပရိယတ်တွေပြောနေပရမတ်သဘောပြောပါဆိုလို့လက်ပိုက်နေမှာမပြောပဲနေရောငုံပြီးတော့တခါတည်းသဘောလေးဘယ်လိုလုပ်ပြောမလဲပြနိုင်တာလည်းမဟုတ်ဘူးသဘောတရားလေးကဘယ်လိုမှမပြနိုင်အဲ့တော့အဲပရိယတ်ပရိပတ်ပရိဝိဒသာသနာ၃ရရှိတဲ့အ ਨੇ ကပရိယတ်ကိုမှပရိယတ်ကိုသာပြောနိုင်ပရိပတ်အကျင့်ငယ်ရောက်ဖို့ဟာကိုအဲခန္ဓာကရှားတော့ပရိယတ်သာပြောနိုင်တယ်အဲပရမတ်တစ္ဆာနဲ့ကသဘောပြောပါဆိုဘယ်လိုလုံးမှမပြောနိုင်ဘူးအဲ့တော့အခုပြောလိုက်တဲ့တစ္ဆာတွေဟာသောတာပန်တစ္ဆာသရဂံတစ္ဆာအနာဂံတစ္ဆာယဟန္တာတစ္ဆာဆိုတာသောတာပန်ဆိုတာလည်းပညာခေါ်သမုဋ္ဌာရာသရဂံဆိုတာလည်းခေါ်သမုဋ္ဌာရာအနာဂံဆိုတာလည်းခေါ်သမုဋ္ဌာယဟန္တာတို့ဆိုတာလည်းခေါ်သမုဋ္ဌာဖယားဆိုတာလည်းခေါ်သမုဋ္ဌာအဲသောတာပန်ဆိုတာလည်းသိကလေးသရဂံဆိုလာတဲ့စိတ်ကလေးအနာဂံဆိုလာတဲ့စိတ်ကလေးယဟန္တာဆိုလာတဲ့စိတ်ပဲဖယားဆိုလာတဲ့စိတ်ပဲစိတ်ပဲကြည့်အဲ့တော့ဒီစိတ်ကလေးတွေသိနိုင်ဖို့ဟာလေအမတန်ခဲရင်ပါတယ်လို့စိတ်စိတ်ချင်းဟာသိနိုင်ဖို့ဟာအမတန်ခဲရင်လေသမာဓိရှိတဲ့ပုဂ္ဂိုလ်ဆိုရင်တော့သိကြတယ်။ဘာကြောင့်လဲတဲ့စိတ်ကလေးကိုတည်ငြိမ်အောင်ထားတော့သူ့စိတ်သူ့စစ်တော့သိအဲ့ဒါကြောင့်မလို့စိတ်စိတ်ချင်းဟာသိနိုင်ဖို့ဟာအမတန်ခဲရင်လေအဲ့တော့သောတာပန်စိတ်ကိုပုရုဇဉ်စိတ်ကသိနိုင်ပါအောင်အဲ့တော့အခုပုံကိုယ်တွေပုံကိုယ်တွေအဲလေ့လာကြတာပေါ့လေကိုကလည်းဘာစိတ်မှပုရုဇဉ်စိတ်ကနေပြီးသောတာပန်စိတ်ကိုဆုံးဖြတ်သရဂံလည်းဘာမှလည်းမသိသရဂံစိတ်ကိုပုရုဇဉ်ကဆုံးဖြတ်အနာဂံစိတ်ကိုပုရုဇဉ်ကဆုံးဖြတ်တယ်ဟုတ်တယ်လားမဟုတ်တယ်လားဆိုစိတ်ကလေးကိုဘယ်လို့မှသိကောင်းတဲ့တရားမျိုးမဟုတ်ဘူးအဲယဟန္တာတို့စိတ်ကိုသ
ပုရုဇဉ်တွေကဆုံးဖြတ်တယ်အဲ့ဒီတော့ပုရုဇဉ်ကဆုံးဖြတ်လို့မှန်နိုင်တဲ့တရားလားတဲ့မမှန်ပါဘူးဘာကြောင့်သိမှမသိပဲနဲ့သူကသိတာကပုရုဇဉ်အဲ့ဒီတော့စိတ်ကိုသိကောင်းတဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့စိတ်တွေကိုဆိုလို့ရှိရင်သိကောင်းတာကဘာလဲတဲ့ဘယ်လိုပုဂ္ဂိုလ်မျိုးမှသိကောင်းတယ်လဲတဲ့သောတာပန်သောတာပန်ပုဂ္ဂိုလ်ချင်းသောတာပန်သိချင်းသိကြလိမ့်မယ်သရဂံပုဂ္ဂိုလ်ချင်းသရဂံသိချင်းသိကြလိမ့်မယ်အနာဂံပုဂ္ဂိုလ်ချင်းအနာဂံသိချင်းသိကြလိမ့်မယ်။ယဟန္တာတို့ဤပုဂ္ဂိုလ်ချင်းယဟန္တာတို့ဤသိချင်းသိကြလိမ့်မယ်။မသိတော့တာပေါ့။သိလိုက်တဲ့ကအတန်ထွက်တဲ့ကသိချင်းဖမ်းလိုက်။ဘယ်ပုဂ္ဂိုလ်ဟာဘယ်အတန်ထွက်နေတယ်။ဩမျက်စိဘောက်ကနေပြီးကိလေသာယူစီးခြင်းကိလေသာအခန်းချောင်နေတဲ့စိတ်။နားဘောက်ကနေပြီးအတန်ပေါ်မှာကိလေသာအာသဝခန်းချောက်တဲ့စိတ်။အနံ့ပေါ်မှာကိလေသာအာသဝခန်းချောက်တဲ့စိတ်။လျာရာသာဤရုပ်ပေါ်မှာကိလေသာအာသဝခန်းချောက်တဲ့စိတ်အတွေ့ရုပ်ပေါ်မှာကိလေသာအာသဝခန်းချောက်တဲ့စိတ်ဓမ္မရုပ်ပေါ်မှာကိလေသာအာသဝခန်းချောက်တဲ့စိတ်ဟိုကလည်းကိလေသာအာသဝခန်းချောက်တဲ့စိတ်ကထွက်ဒီကလည်းကိလေသာအာသဝခန်းချောက်တဲ့စိတ်ကထွက်အဲ့ဒီတော့အနာဂါညင်းများစကားပြောလိုက်တဲ့အချိန်ခါကျတော့အနာဂါညင်းစကားပြောလိုက်တဲ့အချိန်ကကိလေသာကာမကိုပယ်ထားတဲ့အကျံသာပယ်ထားတဲ့စိတ်ကသူကထွက်တယ်သူကယူပကိလေသာယူပဇံကိုသူကစကားပြောဒီကလည်းယူပကိလေသာယူပဇံကိုပဲစကားပြောကာမကိလေသာပယ်သတ်ထားတဲ့အကြောင်းပဲသူကစကားပြောသရဂံချင်းကြတော့ကာမကိလေသာခေါင်းပါတဲ့သဘောတရားပဲသူကထွက်အမြင်ပေါ်မှာအသိပေါ်မှာထွက်အဲဒီကလည်းအမြင်ပေါ်မှာအသိပေါ်မှာကိလေသာခေါင်းပါတဲ့အသိပဲထွက်သောတာပန်ကလည်းအထင်းညာပေါ်မှာမိစ္ဆာဒိဋ္ဌိကနေပြီးတမာအတိကိုတခါတည်းထွက်တမာအတိကနေထွက်လာတော့အစုံပုံပါကိုလွတ်တဲ့ဘင်ဆုံးကိုသူကထွက်အဲအဲ့တော့မက်တီဖိုလီဆိုတာသဘောကိုသေသေးချာချာစိတ်တွေဟောတော့မှာမလို့သဘောတွေကိုနာကြစိတ်တွေဟောတော့မှာအဲ့တော့ဥပဇင်းကလည်းသူများစိတ်မသိခဲ့ဘူးကိုယ်စိတ်ကလေးကိုစစ်လာတော့ကိုယ်စိတ်စစ်ပုံတွေကိုဟောမယ်အဲ့တော့မက်တီဖိုလီဆိုတဲ့သဘောတရားတွေကတော့မက်တီဖိုလီဆိုတာပြဉ္ညာတော့ပြောရပါမယ်ပြဉ္ညာပြောမှပရမတ်သဘောတွေပေါက်နိုင်အဲ့တော့မက်တီဖိုလီဆိုတာမက်ဆိုတာကဒကာဒကမများဒကာ6ပေါက်ကအာယု6ပါးရှိတဲ့အ낵ကအဲမက်တီဖိုလီဆိုတာတည်ငါဗဟံဝိထံပနာဗဟံသမုတ်စီတာတဲ့အဲ့ဒီတော့ဒီသုံးဌာနရှိဦးဇင်းတို့ကတော့သဘောကိုပြောခြင်းလို့စိတ်တွေကိုပြောခြင်းလို့သဘောကိုပြောတာသာတဲ့ကတော့အဲတတိယဗဟံဝိထံပနာတဲ့သမုတ်သေးတာတဲ့အဲ့တော့ဝိထံပအဲတတိယဗဟံမေတ္တာပုံဝိထံပနာမေတ္တာပုံသမုတ်သေးတာအကျွဲ့မဲ့မေတ္တာမက်ကသတ်လိုက်ပုံမက်ဆိုတာမေ့နေတာမဟုတ်ဘူးအဲမက်ဆိုတာမေ့နေတယ်ဆိုတော့ဘာမှမသိဘူးမေ့နေပြီဆိုလားဆိုတဲ့ဥစ္စာကအဲ့ဒါကဘာလဲတဲ့မောဟမေ့တယ်ဆိုတော့မောဟဖယားကဟောထားတယ်ဘယ်လိုဟောထားတယ်မင်းတို့အသိဝိဇ္ဇာတဲ့အဝိဇ္ဇာအဝိဇ္ဇာဆိုတာမသိတာဝိဇ္ဇာဆိုတာသိတဲ့တရားဝိဇ္ဇာဆိုတာဘာလဲအကုသိုလ်ဖြစ်နေတဲ့စိတ်ကိုကုအဲမက်စစ်ကနေပြီးတော့အကုသိုလ်စိတ်ကိုတပ်ပလိုက်တာဘာကိုတပ်ပလိုက်ကြတဲ့အဝိဇ္ဇာစိတ်ဖြစ်နေတဲ့စိတ်ကိုမက်စစ်ကတပ်ပလိုက်တာဘာလဲတဲ့အဝိဇ္ဇာစိတ်ချုပ်ပြီးတော့ဝိဇ္ဇာစိတ်ကျမ်းနေအဲမက်ကတပ်ဖြစ်တယ်အဲဒီတော့မနောက်ကြတော့မှစိတ်တွေကိုမက်သပုံတွေကိုတရားကဘာများဖောက်တယ်ချပြောရတော့မှာပဲအဲတချို့အခုလောကသားတွေမှာဖြစ်နေတဲ့ဥစ္စာမဲ့မဲ့ဆိုတော့စာတွေကအယူယူပြီးတော့မေ့နေတာနေများလို့မေ့နေရင်တော့ကိုချိုးနေပြီလားမှတ်တော့မေ့နေရင်အဲ့တော့တရားကများအခုတက္ကသိုလ်ဓမ္မယုံကြီးလာတယ်တက္ကသိုလ်ဓမ္မယုံကြီးကိုလမ်းတိမှလာနိုင်တယ်တက္ကသိုလ်ဓမ္မယုံကြီးဘယ်သွားလို့ဘယ်လာရမှမှမသိလို့ရှိရင်အခုတရားကများဒီလာတတ်မှာမဟုတ်ဘူးတက္ကသိုလ်ဓမ္မယုံကြီးကိုဘယ်နေရာမှာနေတယ်ဘယ်နေရာကကြောင်းနေပဲဘယ်နေရာကကပ်ပဲဘယ်နေရာမှာတက္ကသိုလ်ဓမ္မယုံကြီးရှိတယ်ဆိုတဲ့ဥစ္စာစိတ်แท้ကဒီလိုမြင်ပြီးဒီလိုသိနေမှာအဲဒီလိုမြင်ရင်ဒီလိုသိနေရင်တက္ကသိုလ်ဓမ္မယုံကြီးကိုလာနိုင်တယ်မသိလို့မေ့နေမယ်ဆိုလို့ရှင်တက္ကသိုလ်ဓမ္မယုံကြီးတော့မရောက်ဘူးကြံတော့ရောက်သွားတယ်ဘာကြောင့်လဲတဲ့လမ်းမှာတော့အဲ့တော့တချို့ပုံကိုယ်တွေဟာဖြစ်မက်တီဖိုတွေဆိုတဲ့ဥစ္စာကစာထဲမှာတော့ယုံနာနာပါချုပ်နေတယ်လို့ဒီလိုပြောတယ်။စာထဲမှာယုံနာနာပါချုပ်တာဘယ်ယုံနဲ့ဘယ်နာချုပ်တာတော့
မဲ့ဆိုတာကိလေသာတတ်ပြီလို့ကိလေသာချုပ်တာကိလေသာဘယ်လိုချုပ်တယ်လဲလို့ဆိုလို့ရှိရင်ပြက်ယုံနာနှစ်ပါးချုပ်တယ်ဆိုတာဖောက်ပြန်တဲ့သဘောတရားခံစားတတ်တဲ့သဘောဖောက်ပြန်တဲ့သဘောတရားကဘာလဲရုပ်ဝေဒနာတွေခံစားတတ်တဲ့သဘောကရုပ်ဝေဒနာခံစားတာအဲ့ဒီဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောနာယုတ်ချုပ်တာနာယုတ်ချုပ်နေတယ်ဘာကြောင့်လဲတဲ့နာယုတ်ချုပ်တဲ့အကုသိုလ်ဖြစ်တဲ့စိတ်တွေချုပ်ကုသိုလ်စိတ်ဖြစ်နေတဲ့မဟာကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်ယုံနံပေါ်မှာတည်ကြည်တဲ့စိတ်ကလေးချင်းအဲ့ဒါပါလေတဲ့ဝိဇ္ဇာစိတ်အဲ့ဒီလိုဝိဇ္ဇာစိတ်တွေကိုသိပါမှမသိလို့ရှိရင်သာထဲမှာတော့ယုံနံနှစ်ပါးချုပ်တဲ့နောက်ပြီးတော့တခါယူဆတယ်မဲ့နဲ့ဖို့ဆိုတဲ့ဥစ္စာကအထုတလဲလုတ်ပြီးတော့ဒိဋ္ဌံပြီးတော့တခါတည်းကိုလုံနေရတဲ့တရားမျိုးမဟုတ်ပါဘူးရပြီးသားပုဂ္ဂိုလ်ဟာဘာလို့ဒိဋ္ဌံရမှာလဲဖလားသမာပါဝင်နေတဲ့ပုဂ္ဂိုလ်ဟာဖလားသမာပါအနည်းအချိန်မရင်ဝင်နိုင်တယ်ချိန်မရွေးဝင်နိုင်တယ်နိရောဓသမာဓဆိုတဲ့ဥစ္စာကတော့ဒါကတော့ဝတိဘောနိုင်မှသာဖြင့်ဝင်နိုင်တယ်အဲပရမဇန်ဒုတိယဇန်တတိယဇန်သရုဋ္ဌဇန်အဲသရုဋ္ဌဇန်ကိုရနိုင်တဲ့ပုဂ္ဂိုလ်မှသာဖြင့်နိရောဓသမာဓဝင်နိုင်တယ်ဓာတောင်မှသောတာပန်သရဂံဝင်နိုင်တဲ့တရားမျိုးမဟုတ်ဘူးနိရောဓတချို့အခုနိရောဓသမာဓသောတာပန်နေလဲဝင်ကြတယ်နဲ့မေ့နေတာများအဲ့တော့နိရောဓသမာဓဆိုတဲ့ဥစ္စာပါလေတဲ့ယုံနာနှစ်ပါးကိုနိဗ္ဗာန်အာရုံပြုတ်နေတယ်ဆိုတဲ့ဥစ္စာကိုဆိုတော့မေ့နေတယ်လို့ထင်နေတယ်။အဲဒါဖလားသမာဓတဲ့နိရောဓသမာဓနိရောဓသမာဓဆိုတဲ့ဥစ္စာကတော့ဖရဲလက်ထက်ကဇာနေအဖေငင်းနေရတဲ့ပုဂ္ဂိုလ်များတော့သရုဋ္ဌဇံကိုရတဲ့ပုဂ္ဂိုလ်များအခုကတော့ဝိပဿနာခေမောလို့ဝိပဿနာရိုးရိုးကြီးကိုသွားတဲ့စိတ်အခေညာစွာဖရဲလက်ထက်တုန်းကတော့သူတို့ကအဲပရိသံဗိဓာမဲ့ကြီးရရတဲ့ပုဂ္ဂိုလ်ကျတော့ပထမဇံလည်းရတယ်ဒုတိယဇံလည်းရတယ်တတိယဇံလည်းရတယ်သတုဋ္ဌဇံလည်းရတယ်ပြင်စမဇံလည်းရတယ်ဇံအင်္ဂါ၅ပါးရအဲ့ဒီပုဂ္ဂိုလ်တွေကျတော့နိရောဓသမာဓအနည်းအများဝင်နိုင်တယ်အခုပုဂ္ဂိုလ်တွေကသောတာပန်နေလဲဇံဝင်တာများတယ်မေ့နေတာများဟဲ့မေ့နေပြီဆိုရင်ကိုချိုးနေပြီလားမမဲ့ဆိုတဲ့ကကိလေသာတတ်တာအဲ့တော့ဒါကြောင့်မလို့အသိပေးတာပါဒကာဒကာမများအရေးကြီးဆုံးအချက်ကဆရာကောင်းအရေးကြီးပါတယ်အဲဆရာကောင်းဘယ်လိုအရေးကြီးလဲမြတ်စွာဘုရားကိုတော်မြတ်ကြီးဟာသူကရှင်းပြီးတော့ဘုရားဖြစ်မှသဗ္ဗညုတရွှေဉဏ်တော်ရမှာဘုရားဖြစ်တော်မှာတခါတည်းကိုလောကကြီးတလောကလုံးတခါတည်းစိတ်နဲ့ဖြန့်ပြီးကြည့်လိုက်တဲ့အချိန်ခါမှာလောကသားတွေကိုမြင်တယ်အဲ့တော့ဘယ်လိုမြင်ပါလဲလို့ဆိုတော့ဩငါရထားတဲ့တရားသစ္စာ၄ပါးဟာသောတာပန်သစ္စာသရဂံသစ္စာအနာဂံသစ္စာယဟန္တာသစ္စာသဗ္ဗညုတရွှေဉဏ်တော်ကိုညွဲ့နဲ့ဖြတ်ကြည့်လိုက်တဲ့အချိန်ခါကျတော့ဩငါရထားတဲ့တရားဟာပြန်ဘာနဲ့ဥပမာတူလဲဆိုလို့ရှိရင်မုံညင်းစီဥပမာလောက်ရှိပါလားလောကသားတွေပုံသားတွေကပြန်လောကပုံသားတွေကပြန်သူတို့ငါရထားတဲ့တရားတွေကိုအမတန်သေးငယ်တဲ့အဘိဓမ္မာတရားတော်များကြီးကခက်ခဲနဲ့နဲ့တဲ့နုညသိမ်မွေ့တဲ့တရားတော်များကြီးအပြင်လောကပုံသားတွေကပြန်သိနိုင်မွေရမရှိငါတရားဟောလို့ရှိရင်ပြင်ငါသာပင်မမယ်ဘုရားကြောင့်မှစစ်ကြက်ပါငါသာပင်မမယ်ငါဟောလို့လည်းရမှာမဟုတ်တော့ဘူးလို့ဒီလိုဘုရားကြောင့်မှကျွညာတော်ကိုပြန့်ကြည့်လိုက်တဲ့အချိန်ခါကျတော့ဒီစိတ်ကြီးဖြစ်ဘာကြောင့်လဲတဲ့လောကပုံသားတွေဟာသူတို့မှပျော်ပါပြီးတော့ခုနတရားတောင်းတဲ့ပုဂ္ဂိုလ်ကတည်းတောင်းလိုက်တဲ့ဥစ္စာလောကကြီးမှာအဲမြူရုပျော်ပါနေပါတယ်ဘုရားတဲ့အဲတရားဆိုတာလည်းတတိမရတော့ပါဘူးဘုရားတဲ့ဒါကြောင့်မလို့အရှင်ဘုရားအဘိဓမ္မာတရားတော်များကြီးသစ္စာလေးပါးတရားတော်များကြီးကသံသရာလွတ်မြောက်ရာလွတ်မြောက်ကြောင်းဆက်ပြရာဆက်ပြကြောင်းဟာဖြင့်သံသရာလွတ်မြောက်တဲ့တရားသစ္စာလေးပါးကြီးသစ္စာလေးပါးတရားတော်များကြီးကိုသို့ဆုံးမဩဝါဒပေးပါဗျာဆိုပြီးတော့သက်ကတော်ကကြောင်းသူလေးတွေကတရားတောင်းလိုက်ပါတယ်ဗျာအဲ့ဒီတော့ဥပဇင်းအခုဟောမှာလည်းပဲသံသရာလွတ်မြောက်ရာလွတ်မြောက်ကြောင်းဆက်ပြရာဆက်ပြကြောင်းသစ္စာလေးပါးပဲဟောအဲပုံစံလေးပါးဒီလည်းမဟောတတ်ပါဘူးသာမတလို့အဲသာမတတော့ဒီမှာချဲ့လည်းမဟုတ်တော့ဘူးအဲ့ဒီတော့ဒေထုံးကြီးပဲဟောရပါမယ်ဦးဇင်းကတော့စိတ်ကိုအဲ့ဒီတော့သက္ကသိုလ်ကျောင်းသူကျောင်းသားတွေကတောင်းလိုက်တော့သန္ဒရာဆက်ပြရာဆက်ပြကျောင်းဆိုတာသစ္စာ၄ပါးရမှသာလင်သန္ဒရာလွတ်ပြောင်းကြမယ်သစ္စာ၄ပါးမှမရလို့ရှိရင်တော့သန္ဒရာလွတ်ကြမယ်မဟုတ်ဘူးအဲ့ဒီတော့ဒီသစ္စာ၄ပါးတရားတော်များကြီးကလည်းအဘိဓမ္မာတရားတော်များကြီးကလည်းအမတန်ခက်ခဲနေနေတဲ့တရားတော်များကြီးအဲနေသိလို့ရှိရင်တော့လွယ်ရဲ့နေမသိလို့ရှိရင်တော့ကဘာတသိန်းချင်းမရပါဘာကြောင့်လဲတဲ့နေပြီးလမ်းပြမမှန်လို့အဲ့ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးဟာသူရထားတော့တပည့်မြတ်ရွှေဉဏ်တော်ရတော့
ရှင်ညာတော်ကိုယ့်ရဲ့ဖြန့်ရှိလိုက်တဲ့အချိန်ကဘုလောကဘုံသားတွေစိတ်တန်တန်တွေကြီးလိုက်တဲ့အချိန်ကအိုးသူတို့စိတ်တန်တွေကလောကကြီးပျော်ပါနေလိုက်ကြတဲ့ဥစ္စာသူတို့ပါးရင်းနဲ့ပျော်ပါနေကြတယ်အခင်းနေနဲ့ပျော်ပါတယ်အသားနေနဲ့ပျော်ပါတယ်အနတ်နေနဲ့ပျော်ပါတယ်ရသားနေနဲ့ပျော်ပါနေပါလားအတွေ့ရင်းနဲ့ပျော်ပါနေပါလားဓမ္မရင်းနဲ့ပျော်ပါနေပါလားအိုးသူသဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဒမသူသဘောသူဆောင်နေတဲ့တရားတွေလည်းသူတို့မသိကြပါလားဓာတ်တွေနဲ့ပျော်ပါပြီးတော့မျက်စိကလည်းအကြောင်းသမှုတရားအကျိုးယုံနာဒုက္ခသူတို့သမှုတရားတာတွဲနှစ်သက်ပြီးတော့အထင်ပေါ်မှာလည်းတာတွဲနှစ်သက်ကြတယ်ကိလေသာရာဂတွေဖြစ်ကြတယ်အတန်ပေါ်မှာလည်းကိလေသာတဏှာရာဂတွေဖြစ်ကြတယ်အနံပေါ်မှာလည်းကိလေသာတဏှာရာဂတွေဖြစ်ကြတယ်ရာသာဤယုတ်ပေါ်မှာလည်းကိလေသာတဏှာရာဂတွေဖြစ်ကြတယ်အတွေ့အယုတ်ပေါ်မှာလည်းကိလေသာယာကတိဖြစ်ကြတယ်ဓမ္မအယုတ်ပေါ်မှာလည်းကိလေသာယာကသိကိဖြစ်ကြတယ်ဩပုထုရှင်ကဘာသူကဘာသားတွေကဒီစိတ်တွေဖြစ်နေတဲ့ဥစ္စာငါတရားတော်မြတ်ဟာအနန္တမြတ်တိမ်မွေ့တဲ့တရားတော်မြတ်ကြီးဟာဖြင့်သစ္စာ၄ပါးတရားတော်မြတ်ကြီးဟာမုံညှင်းစီဥပမာလောက်ရှိတယ်လောဘဒေါသမောဟမာနဆိုတဲ့တရားတွေကဖုံးဖိကာကွယ်ထားတာငါဟောလို့တော့ရမှာမဟုတ်ဘူးဆိုသိကျက်သွားတယ်အဲ့ဒီတော့မှသဟာပတိမြမမင်းကြီးကနေပြီးတော့ရသော်ဘုရားကိုရောမြတ်ကြီးကိုအရှင်ဘုရားပါရမီညံ့တာနဲ့ပုဂ္ဂိုလ်တွေလည်းရှိပါသေးတယ်ဘုရားအဲတရားဓမ္မဟောပြပါဘုရားသုံးပါပါဩဝါဒပေးပါဘုရားဟောပါဘုရားလို့သဟာပတိမြမမင်းကြီးကရှောက်ထားလို့ရသော်ဘုရားကိုရောမြတ်ကြီးဟာအဲတရားဟောတာပါဘုရားအဲ့တော့အဲအခုဟာဖြင့်လွယ်လွယ်ကူကူအခုဘုရားထားပေးတဲ့တရားတွေရှိပါတယ်လို့ဒကာဒကာမများအသိပေးတာဟာဖြင့်ဘယ်လိုဟာထားပခဲ့လဲတဲ့ဖယားထားပခဲ့တယ်သူရထားတဲ့တရားတွေဘယ်ဟာထားပခဲ့လဲမသိမပฏิပဒါအလေလံကြောင်းနဲ့အလွန်နဲ့အယုတ်တဲ့အယုတ်နှစ်ပါးကြားထဲမှာရှိတယ်တဲ့အလွန်ခြင်းနဲ့အယုတ်ခြင်းနဲ့အလွန်ခြင်းကဘယ်အကျင့်လဲအယုတ်ခြင်းကဘယ်အကျင့်လဲတချို့ပြောလေပြောတာရှိတယ်တရားထိုင်နေတဲ့ပုဂ္ဂိုလ်ဟာဟာထိုင်နေရလားနှင်းစေရသလားကိုနှင်းစေရသလားဒါဟာတရားမဟုတ်ဘူးနှင်းစေနေတဲ့အတ္တကိလမထနိယောဂအကျင့်ပဲလို့ဒီလိုပြောနေပြောတာရှိကြတယ်ပုဂ္ဂိုလ်တွေအများကြီးရှိကြတယ်အဲဒီလိုပြောတဲ့ပုဂ္ဂိုလ်တွေကဖရားတဲ့သူတို့သိနေပြီဖရားတဲ့သိတယ်တော့ပေါ့တရားထိုင်နေတဲ့ပုဂ္ဂိုလ်သူကဖရားရှင်ညာတော်တဲ့လွန်မြောက်ပြီးတော့သိတယ်အဲ့ဒီဘယ်လိုသိလဲတော့အတ္တကိလမထနိယောဂအကျင့်နဲ့ဦးဇင်းတို့လည်းမသိပါဘူးအတ္တကိလမထနိယောဂအကျင့်ဆိုတော့မသိပါဘူးအဲ့ဒီတော့သူများပြောဆိုင်ကြလို့အတ္တကိလမထနိယောဂအကျင့်ဆိုတော့ဘယ်အကျင့်လဲတဲ့အယုတ်ကျင့်တာဘယ်ကျင့်လဲတဲ့အယုတ်ကျင့်အလွန်ကျင့်တယ်အဲ့ဒီအယုတ်ကျင့်အလွန်ကျင့်ရားတဲ့ကတဲ့မစ္စိမပฏิပဒါအလေအလမဲ့ခင်ရှင်းပါတယ်ဘယ်တရားလဲတဲ့ပฏิပဒါတရား၄ပါးတဲ့မဲ့ခင်ရှင်းပါတယ်အဲ့ဒီဟာအလေလန်းရောက်ပြီတဲ့ဘုရားကဟောတယ်အဲ့တော့အတ္တကိလမထနိယောဂအခုတရားထိုင်တဲ့ပုဂ္ဂိုလ်တွေတချို့ပြောနေပြောတာဒါတွေကအယုတ်လွန်ကျင့်အတ္တကိလမထနိယောဂအကျင့်လို့ဒီလိုခေါ်တယ်အတ္တကိလမထနိယောဂအကျင့်ဆိုတာကဖယားကလည်းဟောတာတဲ့အဲနေဘူးကြီးတဲ့ထိုင်ရေတဲ့ထိုင်ရေတွေမြုပ်အဲတိုက်တကားတွေပိတ်ပြီးသေးအဲသူတွေပေါ်ပက်လက်လန်းကျင်နေဘူးတဲ့ပက်လက်လန်းကျင်အဲ့ဒါပါလဲတဲ့အလွန်ကျင့်ခေါ်တယ်အဲ့ဒါကပါလဲတဲ့အတ္တကိလမထနိယောဂအကျင့်နဲ့ကိုရှင်းမှန်းသောအကျင့်နဲ့နိဗ္ဗာန်ရောက်ကြောင်းတရားမဟုတ်ဘူးတဲ့အဲ့ဒါမှအတ္တကိလမထနိယောဂအကျင့်နဲ့အယုတ်ကျင့်ကဘယ်အကျင့်လဲတဲ့အယုတ်ကျင့်ဆိုတဲ့ဥစ္စာကိုကိုကျင့်ထားတဲ့အကျင့်ကိုတော့သူများကျင့်နေတဲ့ဥစ္စာကိုအတ္တကိလမထနိယောဂအကျင့်လို့ပြောတယ်။ကိုကကျင့်နေတာကတော့အယုတ်ကျင့်ကြီးကိုသိနေတာတော့အယုတ်ကျင့်ကျင့်နေတာတော့မသိဘူး။အယုတ်ကျင့်ကဘယ်အကျင့်လဲတဲ့။ရွာသူတို့ဤအဲ့ဒီအကျင့်ကဘယ်အကျင့်လဲတဲ့။ရွာသူတို့ဤအဲ့ဒီအကျင့်ကအာယုံခံစားသောအဲ့ဒီအကျင့်။အာယုံခံစားသောအဲ့ဒီအကျင့်ကဘယ်အကျင့်လဲတဲ့။ရွာသူတို့ဤအဲ့ဒီအကျင့်နဲ့လောကပုံသားတွေလောကသူလောကသားဘုံသားတွေဟာဘာဒီကိုကျင့်ညာအထုတ်လဲဆိုလို့ရှိရဲ့အဲအာယုံခံစားတဲ့အကျင့်သာကျင့်အယုတ်ကျင့်သာကျင့်အဲ့တော့ဘုရားကလည်းဟောထားတယ်အတ္တကိလမထနိယောဂဆိုတဲ့အကျင့်သာတဲ့မြုပ်လိုက်ပေါ်လိုက်မျောတရားတဲ့ကာမတုခလိကနိယောဂဆိုတဲ့အကျင့်ကရွာသူတို့ဤအဲ့ဒီအကျင့်ကဘယ်အကျင့်လဲတဲ့အာယုံခံစားနေတဲ့အကျင့်နဲ့အယုတ်ဆုံးတရားတဲ့မြုပ်တရားတဲ့ဘယ်တော့မှမပေါ်တဲ့တရားတဲ့အဲ့တော့အာယုံခံစားတဲ့အကျင့်ဟာဘယ်အကျင့်လဲတဲ့
ရွာသူတို့ဤအနေအကျင့်ရွာသူတို့ဤအနေအကျင့်ကဘယ်လိုခံစားသည်လဲတဲ့ဝေဒနာဝေဒနာဘယ်လိုခံစားနေလဲတဲ့တကား၆ပေါက်အာယုံ၅အာယုံ၆နဲ့တိုက်ခိုက်တိုက်ခိုက်လိုက်တဲ့အချိန်ကရွာသူတို့ဤအနေအကျင့်ကဒီအာယုံပဲရှိတယ်သူ့မှာဘယ်အာယုံလဲတဲ့အာယုံကအာယုံ၆နဲ့တိုက်ခိုက်လိုက်တယ်မျက်စိနဲ့တိုက်ခိုက်လိုက်တယ်နားနဲ့တိုက်ခိုက်မယ်နှာခေါင်းနဲ့အနာနဲ့တိုက်ခိုက်မယ်။လျှာနဲ့ရာသာနဲ့တိုက်ခိုက်မယ်။အတွေ့နဲ့ကိုယ်နဲ့တိုက်ခိုက်မယ်။မနှောနဲ့ဓမ္မနဲ့တိုက်ခိုက်မယ်။တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာရွာသူတို့ဤအလေးအကျင့်ကအာယုံခံစားလိုက်နေမယ်။ဘယ်လိုအာယုံခံစားလဲ။ဒုက္ခနဲ့ဒုက္ခကိုခံစားနေတာအဲ့ဒီအကျင့်ပဲရှိတယ်။ဒုက္ခနဲ့ဒုက္ခကဘယ်လိုခံစားတဲ့စိတ်လဲလို့ဆိုရင်မျက်စိကအကြောင်းအားလျော်စွာတိုက်ခိုက်တဲ့အချိန်ခါမှာအသင်းနဲ့မျက်စိနဲ့တိုက်ခိုက်လိုက်တဲ့အချိန်ခါဘယ်လိုခံစားလိုက်ကြလဲ။သာယာမြင်သက်တဲ့အချိန်လေးကိုတွေ့လိုက်တော့သာယာတဲ့ဒုက္ခဝေဒနာခံစားလိုက်တယ်။မသာယာသောအချိန်ကိုတွေ့လိုက်တော့မကြည့်ခြင်းနဲ့စိတ်ကိုဖြစ်သွားတာဒုက္ခဝေဒနာခံစားလိုက်တယ်။ဒုက္ခနဲ့ဒုက္ခဒုက္ခဝေဒနာဒုက္ခဝေဒနာဒါပဲခံစား။နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါအသံပေါ်မှာသာယာသောအသံလေးကြားလိုက်တော့သာယာနှစ်သက်တဲ့ဒုက္ခဝေဒနာခံစားလိုက်တယ်။ကောင်းလိုက်တာလို့အသံပေါ်ခံစားလိုက်။မသာယာသောအသံကိုကြားလိုက်တော့မကြားခြင်းနဲ့စိတ်ကလေးဖြစ်သွားတဲ့ဒုက္ခဝေဒနာခံစားလိုက်တယ်။နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ခါကိုကြိုက်နေသက်တဲ့အနံလေးနာလိုက်တော့သာယာနှစ်သက်တဲ့ဒုက္ခဝေဒနာခံစားလိုက်တယ်။မကြိုက်မနှက်တဲ့အနတ်ကိုနာမိတော့မနှမ်းညင်တဲ့စိတ်ကလေးဖြစ်သွားတဲ့ဒုက္ခဝေဒနာခံစားလိုက်တဲ့အနတ်ပေါ်မှာလျှာနဲ့ရာသာနဲ့စားလိုက်တဲ့ချိန်ခါကြိုက်နေတဲ့အရာသာလေးကိုစားလိုက်တော့အဲဒုက္ခဝေဒနာကောင်းတယ်လို့ခံစားလိုက်တယ်မကြိုက်မနှက်တဲ့အရာသာကိုစားမိတော့မကောင်းပါဘူးကွာလို့ဒုက္ခဝေဒနာခံစားလိုက်တယ်မကြိုက်နဲ့မနှက်တော့ဒုက္ခဝေဒနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာကြိုက်နေသက်တဲ့အတွေ့လေးကိုတွေ့လိုက်တော့ဒုက္ခဝေဒနာခံစားလိုက်တယ်မကြိုက်မနဲ့သက်တဲ့အတွေ့ကိုတွေ့လိုက်ရင်အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါဓာတ်ကြီးလေးပါဆိုတာဖျားသိတာဖျားသိတာဦးဇင်းတို့သိတာမဟုတ်ဘူးဖျားသိတဲ့အသိပထဝီအာဘောတေဇောဆိုတာဖျားသိတာဦးဇင်းတို့သိတာကအစ္ဆတသဏ္ဍာန်ကသဘောတွေဖြစ်လာပြီဆိုရင်ဘယ်သဘောတွေလဲဓာတ်ဤသဘောတွေကတင်းတဲ့သဘောတွေတောင်းတဲ့သဘောတွေထုံးလာတဲ့သဘောတွေကျင်းလာတဲ့သဘောတွေအောင့်လာတဲ့သဘောတွေကြိုက်လာတဲ့သဘောတွေကြက်လာတဲ့သဘောတွေချွေးတွေကြလာတဲ့သဘောတွေပူလာတဲ့သဘောတွေဤတဲ့သဘောတွေတိုးတဲ့သဘောတွေကန်တဲ့သဘောတွေလှုပ်တဲ့သဘောတွေရင်းရိုင်တဲ့သဘောတွေဒီသဘောတွေပေါ်လာအဲ့ဒီသဘောတွေကြတော့မခံစားခြင်းဘူးဒုက္ခပဲကြိုက်နေတဲ့အတွေ့လေတွေးလိုက်တော့ဒုက္ခဝေဒနာခံစားလိုက်တယ်အစ္ဆတကသဘောဓာတ်ကြီးလေးပါဤသဘောတွေပေါ်လာတဲ့အချိန်ခါကျတော့မခံစားခြင်းနဲ့စိတ်ဒုက္ခဝေဒနာခံစားလိုက်တယ်မနှောတဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါကြိုက်နေတဲ့အသီးလေးကိုသိလိုက်တော့ဒုက္ခဝေဒနာခံစားလိုက်တယ်မကြိုက်မနေတဲ့အသီးလေးကိုသိလိုက်တော့ဒုက္ခဝေဒနာခံစားလိုက်တယ်တကား၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းရွာသူတို့ဤအနည်းအကျင့်ဟာအာယုံခံစားသောအကျင့်ကဒုက္ခနဲ့ဒုက္ခနဲ့ခံစားတဲ့အလေးအကျင့်အဲ့ဒီအကျင့်ဟာအသင်းတစ်ခုပေါ်လာလဲဒုက္ခရဲ့ဒုက္ခရဲ့ခံစားလိုက်တာပဲအတန်တစ်ခုပေါ်လာလဲဒုက္ခနဲ့ဒုက္ခနဲ့ခံစားလိုက်တာပဲအနတ်တစ်ခုပေါ်လာလဲဒုက္ခနဲ့ဒုက္ခနဲ့ခံစားလိုက်တာပဲရာသာတစ်ခုပေါ်လာပြန်လဲဒုက္ခနဲ့ဒုက္ခနဲ့ခံစားလိုက်တာပဲအတွေ့တစ်ခုပေါ်လာလဲဒုက္ခနဲ့ဒုက္ခနဲ့ခံစားလိုက်တာပဲဓမ္မတစ်ခုပေါ်လာလဲဒုက္ခနဲ့ဒုက္ခနဲ့ခံစားလိုက်တာပဲအဲ့တော့သူများတရားထိုင်တာတော့အတ္တကိလေမထနိယောကအကျင့်ကိုကတော့အယုတ်ဆုံးအကျင့်ကြီးကျင့်နေတာကတော့မသိဘူးသူများထိုးလိုက်တာကလက်ညှိုးကတစ်ချောင်းထိုးတယ်ကိုယ်သုံးချောင်းပြန်ထိုးလေးချောင်းပြန်ထိုးတာမသိဘူးအဲ့တော့သူများကြင့်နေတဲ့ပုံကိုကြတော့ဟာကြင့်ကိုနှင်းမနေတာပါကွာတဲ့ကိုလည်းဘာမှမသိဘူးအဲ့တော့အဲ့ဒါပါလေတဲ့အာယုံခံစားသောအကျင့်ဟာရွာသူတို့အဲ့ဒီအကျင့်ဟာဆိုတော့အယုတ်ကျင့်အဲ့ဒီအယုတ်ကျင့်နဲ့အလွန်ကျင့်ကြတဲ့ပါတဲ့
မစ္စည်းမပရိပဒါအလေလားရောက်ရှိတယ်ဘယ်အကျင့်လဲတဲ့ဘုရားထားဖြစ်ခဲ့တာနိဗ္ဗာန်ရောက်ကြောင်းတရားဟာဘယ်တရားလဲတဲ့သရီပဌာန်တရား၄ပါးသရီပဌာန်တရား၄ပါးကလွယ်လို့တဲ့နိဗ္ဗာန်ရောက်ကြောင်းတရားမရှိသရီပဌာန်တရား၄ပါးကဘယ်ဟာလဲတဲ့ကာယသရီပဌာန်ဝေရဏသရီပဌာန်စိတ်ဓာတ်သရီပဌာန်ဓမ္မာသရီပဌာန်ဘုရားထားဖြစ်ခဲ့တဲ့အလကားမဟုတ်ဘူးအလကားတရားတွေမဟုတ်ဘူးအဲအဲ့တော့သရီပဌာန်တရား၄ပါးရှိတဲ့အ ਨੇ ကဘုရားကအခုဟာသရီပဌာန်တရားကာယသရီပဌာန်ဝေဒနာသရီပဌာန်စိတ်ဓာတ်သရီပဌာန်ဓမ္မာသရီပဌာန်ဒါသတိပဌာန်ပဲရှိသေးတယ်ပညာမဟုတ်သေးဘူးအဲ့တော့ကာယသရီပဌာန်အဲ့ဒီကာယသရီပဌာန်ကနေပြီးတခါခွဲထုတ်လိုက်တယ်ဘုရားကကာယသရီပဌာန်ကာယ ानु ပါဒနာဝေရဏသရီပဌာန်ဝေရဏ ानु ပါဒနာစိတ်ဓာတ်သရီပဌာန်စိတ်ဓာတ် ानु ပါဒနာဓမ္မာသရိပ္ပဌံဓမ္မာနုပါဒနာသရိပ္ပဌံတရား၄ပါးအဲဒီလိုကာယသရိပ္ပဌံကာယနုပါဒနာဖြစ်ပြီဆိုလို့ရှိရင်ခွဲထုတ်လိုက်ဝေရဏသရိပ္ပဌံဝေရဏနုပါဒနာခွဲထုတ်လိုက်စိတ်ဓာသရိပ္ပဌံစိတ်ဓာနုပါဒနာခွဲထုတ်လိုက်ဓမ္မာသရိပ္ပဌံဓမ္မာနုပါဒနာဆိုရှုံးစရာမရှိဘူးညှို့စရာမရှိဘူးခံစားစရာမရှိဘူးအာသဝကုန်ခံသွားတယ်ဓမ္မာသရိပ္ပဌံဓမ္မာနုပါဒနာဟုတ်ရက်နေမြင်စရာလည်းမရှိတော့ညှို့စရာလည်းမရှိဘူးခံစားစရာလည်းမရှိတော့ဘူးနာဟာသဘာဝတရားကြီးဟာဖြင့်သဘာဝညှို့စရာမရှိလို့မညှို့တော့တာယက်ညှို့စရာမရှိလို့မညှို့တာခံစားစရာမရှိတော့မခံစားဘူးအဲ့ဒီမှာဓမ္မာသရိပ္ပဏဓမ္မာနုပါဒနာဖြစ်အဲ့တော့စိတ်တသရိပ္ပဏစိတ်တနုပါဒနာဆိုတာကယုတ်ကဏနံကဏကျင်းနေတဲ့ပုဂ္ဂိုလ်ဟာအပြင်အာရဏ6ပါးပြုတ်ကျသွားမှသာလင်စိတ်တသရိပ္ပဏစိတ်တနုပါဒနာဖြစ်အပြင်အာရဏရှုစရာမရှိတော့ဘူးအထင်လဲရှုစရာမရှိအသံလဲရှုစရာမရှိအနလဲရှုစရာမရှိယသာလဲရှုစရာမရှိအတွေ့လဲရှုစရာမရှိဓမ္မသဘောလဲရှုစရာမရှိအဲ့ဒီလိုရှုစရာမရှိကြတာကစိတ်ဓာတ်သရိပ္ပဏစိတ်ဓာတ်နုပါဒနာပုဂ္ဂိုလ်များမှာအနာဂတ်ကြီးများမှာဝေရဏသရိပ္ပဏဝေရဏနုပါဒနာဆိုတာကအဲရုပ်ကိုရှုနေတုံးရှိသေးတယ်သူ့မှာဝေရဏဖြစ်နေတယ်ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေကာယသရိပ္ပဏကာယ ानु ပါဒနာကသောတာပန်ညာသိတယ်အဲ့ဝေရဏသရိပ္ပဏဝေရဏ ानु ပါဒနာဆိုတာဖြစ်နေဝေရဏ ानु ပါဒနာဖြစ်ပြီဆိုရင်သရာဂံဖြစ်တယ်အဲ့စိတ်တသရိပ္ပဏစိတ်တ ानु ပါဒနာဖြစ်နေပြီဆိုအနာဂံညာသိတယ်အဲ့ဓမ္မာသရိပ္ပဏဓမ္မာ ानु ပါဒနာဖြစ်နေပြီဆိုရင်ယဟန္တာညာဖြစ်နေတယ်အဲ့အဲ့တော့တချို့လည်းမသိဘူးလားသရိပ္ပဏတရားလေးပါသိတော့သိတာပေါ့တချို့စိတ်ကလေးကနေပြီးမန္တလေးထွက်သွားတယ်မန္တလေးထွက်သွားတယ်နောက်စိတ်ကလေးကလိုက်ပြီးတော့အဲ့ဒီစိတ်ကလေးထွက်သွားတဲ့ဟာဖြစ်ပျက်ကိုရှုရတယ်အဲ့ဒါစိတ်ဓာတ်သရိပ္ပဏစိတ်ဓာတ်နုပါဒနာခေါ်လို့ခေါ်နေတယ်မန္တလေးယုတ်ကြီးသွားညွန့်တယ်ကာယသရိပ္ပဏကာယနုပါဒနာမန္တလေးဆိုတာဘာလဲယုတ်တရားကြီးအဲ့ဒီယုတ်တရားကြီးထွက်ပြီးမန္တလေးသွားထွက်ပြီးတော့နံလေးကညွန့်လို့နောက်စိတ်ကလေးကလိုက်ပြီးတော့ကာယသွားညွန့်လို့ကာယသရိပ္ပဏမရှိသေးဘူးအဲမန္တလေးထွက်ညွန့်သွားတဲ့စိတ်ကမန္တလေးကိုလိုက်နေရတယ်မန္တလေးစိတ်ကိုပြက်သွားအဲ့ဒါဘာလဲတဲ့ကာယသရိပ္ပဏကာယနုပါဒနာပဲရှိသေးတယ်အဲ့ဒါဘာလဲတဲ့ရှင်းစိတ်ကဘာဘွားညွန့်လဲဆိုတာအကြောင်းတရားကိုကြည့်အကြောင်းတရားကဘာလဲတော့မန္တလေးအကြောင်းတရားအကျိုးတရားကနာအကြောင်းတရားရုပ်အကြောင်းကြောင့်မလို့နာအကျိုးဒုက္ခသာအဲအဲ့တော့အကြောင်းတရားအကျိုးတရားသစ္စာလေးပါးကိုမမြင်ဘူးအဲ့တော့အခုပုံကိုယ်တွေဟာဖြင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာလည်းမသိဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာလည်းမသိစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာလည်းမသိဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာလည်းမသိသိတခဏသိကအနမြန်နဲ့ညာတော့အဲ့တော့ဘုရားဟောထားတာကာယသရိပ္ပဏကာယ ानु ပါဒနာကာယသရိပ္ပဏကာယ ानु ပါဒနာဆိုတာမဟာသောတာပန်ညာမြင်တဲ့အမြင်အသိကကာယသရိပ္ပဏကာယ ानु ပါဒနာသိကလေးတွေပြောမှာတော့အဲ့တော့ဘယ်လိုကာယသရိပ္ပဏကာယ ानु ပါဒနာဖြစ်တာတော့အစ္စတသန္တန်ကဘုရားဟောထားတဲ့တရားမဟာဘုဒ္ဓကြီးလေးပါရှိတယ်အဲကနဦးစိတ်ကလေးကဘာကိုသိသလဲအဲ့တော့တချို့လည်းပဲမသိဘူးလားတဲ့ဖယားကသိရမှာကယုံနာကိုသိရမယ်တဲ့ယုံနာသိရမယ်ဆိုတော့ဖယားကယုံနာသိရမယ်လို့ဟောတယ်ခန္ဓာကိုသိရမယ်တဲ့ဖယားကဟောထားတယ်ခန္ဓာ၅ပါးကယူပဲခန္ဓာဝေရဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးတဲ့ယုံတရားတဲ့ခန္ဓာ၅ပါးတဲ့ယုံနာ၂ပါးတဲ့ယုံနာ၂ပါးတဲ့သိရမယ်တဲ့ခန္ဓာ၅ပါးတဲ့သိရမယ်တဲ့ဓာတ်ဤဓာတ်ကြီးလေးပါးတဲ့သိရမယ်တဲ့ဒါပဲရှိတယ်တဲ့အာယုံ6ပါးတဲ့အဲ့ဒီဟာကိုတဲ့တကယ်ပြစ္ဆုတ်ပံရှိတဲ့ယုံနာကိုသိပါတဲ့မင်းတို့
မရှိတဲ့တရားကိုမသိနေတဲ့ရှိတဲ့တရားကပစ္စုပ္ပန်ရှိတာယုံနာပဲရှိတယ်တဲ့ယုံနာကိုသိပါတဲ့အဲ့တော့တချို့လည်းမသိကြဘူးလားတဲ့သိကြတယ်ဘယ်လိုသိလဲတဲ့အသိမေးလိုက်တဲ့အချိန်ခါမှာယုံနဲ့နာနဲ့ယုတ်သဘောနံသဘောယုတ်လက္ခဏာနံလက္ခဏာဒီလက္ခဏာကိုမေးလိုက်လို့ရှိရပြောတော့လုံးလိုက်ချာတစ်ပါးကြည့်ပြောလိုက်တာဖြစ်တာပြက်တာဖြစ်တာဖြစ်တာပြက်တာကတော့ခလေးလေးလည်းသိတချို့ခလေးလေးလည်းသိတာပဲသင်ထားရင်သတ်တယ်သောက်ကြည့်တဲ့ကြည့်လည်းသတ်တတ်တယ်ဖြစ်တာပြက်တာကဇာလည်းသိတာအဲ့ဒီတော့တကယ်ဖြစ်ပြက်တဲ့သဘောတရားကဘယ်လိုဖြစ်ပြက်တဲ့သဘောကိုမေးလိုက်လို့ရှိရင်ဓာတ်ကြီးလေးပါးဤသဘောကဘယ်လိုဖြစ်ပြက်တယ်လဲနန္ဒဤသဘောကဘယ်လိုဖြစ်ပြက်တယ်လဲအတုပါဤလက္ခဏာသဘောကဘယ်လိုဖြစ်ပြက်တယ်လဲဖရကဟောထားတာနည်းယုတ်ကလည်းဖြစ်ပြက်နာကလည်းဖြစ်ပြက်အတုပါကလည်းဖြစ်ပြက်တဲ့ယုတ်အနိစ္စနာအနိစ္စယုတ်ဒုက္ခနာဒုက္ခယုတ်အနတ္တနာအနတ္တတဲ့ဖရကဟောထားတယ်ယုတ်ကဖြစ်ပြက်နေတဲ့ယုတ်ကဘယ်လိုဖြစ်ပြက်တယ်လဲယုတ်သဘောဖြစ်ပြက်နေတဲ့သဘောနံသဘောကဘယ်လိုဖြစ်ပြက်တယ်လဲနံသဘောရောယုတ်သဘောရောဒီလိုသိရအဲ့တော့သတိပဋ္ဌာန်တရား၄ပါးနဲ့ဖရာကနိဗ္ဗာန်ရောက်ကြောင်းတရားဟာသတိပဋ္ဌာန်တရား၄ပါးပဲတဲ့အဲ့တော့သတိပဋ္ဌာန်တရား၄ပါးနဲ့အမှန်တရားကိုလိုက်လိုက်လို့ရှိရင်ဖြစ်သိရမှာပါပဲဘယ်လိုသတိပဋ္ဌာန်တရား၄ပါးလဲတဲ့ကာယဝေဒနာစိတ်ဓာတ်ဓမ္မတဲ့ကနဦးစိတ်ကလေးကတော့သတိပဋ္ဌာန်တရား၄ပါးနဲ့အပယ်၄ပါးလွတ်အောင်လိုက်နေရဥပဇင်းတို့လိုက်ခဲ့တဲ့တရားတွေကိုသတိပဋ္ဌာန်တရား၄ပါးကိုနောက်ကြတော့မှခွဲသွားတယ်စိတ်တွေအဲ့တော့နောက်ကြတော့မှတင်ကဗဟမက်တလိုက်ပုံဝိထံပနာမက်တလိုက်ပုံစာတွေကပြောတာနော်အဲ့ဒါကဟိုဆရာတော်ကြီးတွေပြောလို့သိတာအဲဥပဇင်းကတင်ကတို့ဝိထံပနာတို့မသိပါဘူးအဲရှစ်စိတ်နောက်စိတ်ခဲတာအမြန်စိတ်နဲ့အလေအလတ်စိတ်ကလေးအဲဆိုတဲ့ဒီစိတ်တွေတော့သိစာရဲကစိတ်ကြီးတော့မလေးပါဘူးအဲ့တော့ဘုရားကဟောထားတဲ့သတိပဋ္ဌာန်တရား၄ပါးရှိတဲ့အ ਨੇ ကကနဦးစိတ်ဟာဘယ်လိုရှိရမလဲကာယသတိပဋ္ဌာန်အစ္ဆတတဏ္ဏကဝါယောယုတ်ဤသဘောဝါယောဓာတ်ဤသဘောဓာတ်ကိုရှုလို့ရှိရင်လည်းသောတာပန်တည်ကြလိမ့်မယ်ယုတ်သဘောကိုရှုလို့ရှိရင်လည်းသောတာပန်တည်ကြလိမ့်မယ်ခန္ဓာသဘောဤရှုလို့ရှိရင်လည်းသောတာပန်တည်ရလိမ့်မယ်ဘုရားကသောတာပန်ဆိုတာအများကြီးဘယ်လိုသောတာပန်လဲဓာတ်သဘောကိုမြင်တဲ့သောတာပန်ဓာတ်ကိုမြင်တဲ့သောတာပန်ခန္ဓာဝေရณะခန္ဓာကိုမြင်တဲ့သောတာပန်သင်ရဲ့ခန္ဓာမြင်တဲ့သောတာပန်သင်္ခါရခန္ဓာမြင်တဲ့သောတာပန်ဝิญညာနဲ့ခန္ဓာမြင်တဲ့သောတာပန်ယူပက်ခန္ဓာမြင်တဲ့သောတာပန်ဓာတ်ကြီးလေးပါဤဓာတ်သဘောကိုမြင်တဲ့သောတာပန်အကြောင်းအကျိုးကိုမြင်တဲ့သောတာပန်သဘာဝလက္ခဏာမြင်တဲ့သောတာပန်သောတာပန်စိတ်တွေကိုခွဲလိုက်မယ်ဆိုရင်တော့ဒီနေ့ကုန်မှာမဟုတ်တော့အဲ့တော့ဓာသောတာပန်အသိတွေအဲ့တော့တချို့လည်းပဲမသိကြဘူးလားတဲ့ဖြစ်တာပြက်တာတော့တင်ညာပဲသိတယ်ဘယ်လိုတင်ညာသိလဲအတန်တစ်ခုပေါ်လာဖြစ်တာပြက်တာအစ္ဆတတဏ္ဏကဖြစ်တာပြက်တာကိုမြင်မှဗဟိတကိုဖြစ်တာပြက်တာမြင်တယ်အစ္စတတဏ္ဏကဓာတ်ကြီးလေးပါဘယ်လိုသဘောတွေဖြစ်ပြနေသလဲအဲ့ဒီအပေါ်မှာဖြစ်ပြတဲ့ဝိဇ္ဇာညာရပါလားဆိုလို့ရှိရင်သဘောပေါက်လာတယ်ဒီလိုမှအစ္စတတဏ္ဏကဓာတ်ကြီးလေးပါဤသဘောဟာဘယ်လိုဖောက်ပြန်ဖြစ်ပြတဲ့သဘောတရားလဲပထဝီသဘောကဘယ်လိုဖောက်ပြန်တယ်လဲဘယ်လိုဖြစ်ပြီးပြတ်တယ်လဲအာဘောသဘောကဘယ်လိုဖြစ်ပြီးပြတ်တယ်လဲတေသောသဘောကဘယ်လိုဖြစ်ပြီးပြက်တယ်လဲဝါယောသဘောကဘယ်လိုဖြစ်ပြီးပြက်တယ်လဲနာဒတ်ဤသဘောကဘယ်လိုခံစားပြီးပြက်တယ်လဲအတုပါဤသဘောကဘယ်လိုဖြစ်ပြီးပြက်တယ်လဲဒီလိုသဘောတွေကိုအစ္ဆတသဏ္ဍာန်ကသိမှာဗဟိတတည်းမသိဒီလိုမှမသိလို့ရှိရင်ဖြစ်တာပါပြက်တာပါဆိုတော့တင်ညာကတော့ဒီမဲ့လူတိုင်းခလေးလေးလည်းသိတယ်ဖြစ်တာပြက်တာဒီလိုဖြစ်တာပြက်တာနဲ့အဘယ်မလို့ဘူးသေဂာနီးဆဲဆဲကြပြီဆိုလို့ရှိရင်ဝေရဏသတိတောင်ဝေရณะခန္ဓာလာလိမ့်ဝေရณะခန္ဓာလာပြီဆိုအဲ့ဒီမှာဝေရณะခန္ဓာတင်ညာပါလာလိမ့်ဘယ်လိုမှခံတင်ညာပါလာမလဲတဲ့ဘုရားကဟောထားတဲ့ဝေရณะတင်ညာတဲ့ဝေရณะတင်ညာဝေရณะပညာဝေရณะဘောမှာတင်ညာလာလိမ့်မယ်ဘယ်လိုတင်ညာလာမလဲတဲ့ဒုက္ခဝေဒနာဘောမှာလည်းတင်ညာဒုက္ခဝေဒနာဘောမှာလည်းတင်ညာဒုက္ခဝေဒနာဘောမှာတင်ညာလာရင်ဒေါသဒုက္ခဝေဒနာဘောမှာတင်ညာလာလို့ရှိရင်တဏှာအဲလောဘကဲဒေါသရဲ့ဒါပဲဖြစ်တယ်အဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးဟာပုရုဇေမြဒါပဲခံစားရတယ်။အဲ့ဒီတော့သေဂာနိဆဲဆဲကြပြီဆိုလျှင်ဘာလာမလဲဝေရณะခန္ဓာလာလိမ့်မယ်။သေတော့မယ်။
ဝိရณะခန္ဓာလာပြီဆိုရင်မခံစားခြင်းနဲ့ဒေါသလာတော့မယ်ဒေါသစိတ်ဖြစ်တော့မယ်မခံနိုင်ပါဘူးဆိုတဲ့စိတ်ဟာဒေါသစိတ်အဲ့ဒီစိတ်နဲ့ချုပ်ရင်ငြင်းဆင်ရတော့မယ်အဲ့ဒီတော့စိတ်တွေကိုသိဖို့ဟာလဲအမတန်ခဲရင်ပါလေလို့အဲ့တော့ဝိရณะခန္ဓာကိုရှုလို့ရှိရင်လဲသောတာပန်တည်မယ်အဲ့ဒီတော့တရားဓမ္မပြဋ္ဌာန်းကြီးလေးပါဤသဘာဝသဘောတရားတွေဟာကိုအဲဝိပဿနာညာဝိပဿနာစိတ်နဲ့ယုံနံကိုမြင်သလားယုံနံကိုသိသလားယုံသဘောကိုပြောစမ်းနံသဘောကိုပြောစမ်းအတုပါဤသဘောကိုပြောစမ်းဆိုတော့ဖြစ်တာပြက်တာပဲဆိုတော့ဒါခလေးလေးနဲ့သိဖြစ်တာပြက်တာကိုခလေးလေးနဲ့သိအဲတောက်ထဲကကြည့်ပြီးဖြစ်ပြက်လည်းပြောနိုင်တယ်အစ္ဆတသန္တာငါဘယ်လိုသဘောဒီပြက်တယ်လဲပထဝီသဘောကဘယ်လိုပြက်တယ်လဲအာဘောသဘောကဘယ်လိုပြက်တယ်လဲတိသောသဘောကဘယ်လိုပြက်တယ်လဲဝါယောသဘောကဘယ်လိုပြက်တယ်လဲနန္ဒဤသဘောကဘယ်လိုပြက်တယ်လဲအတုပါဤသဘောကစိတ်ထဲကဘယ်လိုဖြစ်ပြီးဘယ်လိုပြက်တယ်လဲဒီလိုသိနေရအဲ့ဒီတော့ဓာတ်ကြီးလေးပါဤပါတချို့ပြောတော့ယုံနာမြင်ရလားယုံနာသိရလားဆိုတော့ယုံနာတကယ်အစ်စ်ယုတ်အစ်စ်နာအစ်စ်ကိုတွေ့လို့ရှိရင်အပေတကားပေယုံစစ်နာစစ်မှယုံနာမှမကွဲလို့ရှိရင်ယုံနာကွဲမလားဆိုတချို့ကကွဲတယ်လို့ပြောဘယ်လိုကွဲတယ်လို့ပြောမြင်နာယုံသီလနာဟုတ်တယ်လို့ဆိုတယ်မြင်နာယုံသီလနာမြင်နာကလည်းယုတ်ပဲသီလကလည်းနာမဲ့ဟောယုံနာကွဲတာဒါကြောင့်ဆုံးလုံးဆရာတော်ဘုရားကြီးကပြောတာဘယ်လိုပြောတာလဲပညာပရမသီသီမှတ်တယ်လူမြမဆိုရပညာပရမကွဲသီမှလူမြမဆိုရပညာပရမစပ်ပြီးသိရမယ်တဲ့အဲ့ဒါမှမြတ်မယ်ဒါကသမုဒ္ဒိသစ္စာဒါကပရမသစ္စာဒါကခေါ်ဝသမုဒ္ဓါမရှိတဲ့တရားဒါကရှိတယ်ပြစ္ဆုတ်ပါသဘောတရားအဲ့ဒါနှစ်နယ်တွဲပြီးသိတာအဲ့ဒါပါလေတဲ့ပညာနဲ့ ਪਰ မသတ်သိခန္ဓာကရှားလို့အဲ့တော့စောက်ထဲကရှားတော့ပညာနဲ့ ਪਰ မသတ်သိသိနိုင်ပါ့မသိနိုင်ဘူးအဲ့တော့ပညာနဲ့ ਪਰ မဟာနှစ်ခုသတ်သိရဒါကြောင့်မလို့ပညာနဲ့ ਪਰ မဟာကွဲပါလားယုံနံကွဲပါလားကွဲပါလားဆိုကျုပ်တို့လည်းယုံနံကွဲပါတယ်လို့ဒီလိုပြောတယ်ယုံနံကွဲရင်အပယ်လွတ်စိတ်သာချငါသိရင်သဘိတ်မသွတ်နဲ့လို့ပြောနိုင်တယ်ယုံနာမမကွဲတဲ့ပုံကောဟာဖြင့်မြင်နာယုံသီလနာခလေးလေးလည်းသိအကုန်လုံးသိဒီလိုသိမျိုးကတော့အပေလေးပါလွတ်မလာတဲ့ဘယ်တော့မှမလို့တေဂာနိဆက်ဆက်ဝေရณะခန္ဓာလာလိမ့်ဝေရณะခန္ဓာလာပြီဆိုရင်အဲ့ဒီမှာဒေါသစိတ်ဖြစ်လာလိမ့်ဒေါသစိတ်ဖြစ်လာပြီဆိုရင်ကိုချိုးနေပြီလားမှတ်တယ်အဲ့ဒီတော့နာယုတ်တဲ့ယုံနာနဲ့နာအကြောင်းနဲ့ယုံအကျိုးတဲ့ယုတ်ကအကြောင်းနဲ့နာကအကျိုးတဲ့နာယုတ်လည်းသိတယ်ယုံနာလည်းသိအဲ့ဒီတော့မှနာယုတ်ယုံနာယုတ်တာနာယုတ်နာအကြောင်းခံပြီးတော့ယုတ်အကျိုးဖြစ်တယ်ဒါကနာယုတ်ယုတ်အကြောင်းခံပြီးတော့နာကခံစားရတဲ့ဥစ္စာဒုက္ခကိုခံစားလိုက်တာကယုတ်နာပေါ့ဒုက္ခကိုခံစားလိုက်တာနာအကြောင်းယုတ်အကျိုးခေါ်တယ်နာယုတ်ခေါ်တယ်အဲ့ဒီတော့ဒုက္ခဝေဒနာဒုက္ခဝေဒနာဒီလိုသိရအဲ့ဒီလိုအပိုင်းအပြတ်သိသွားမယ်ဆိုလို့ရှိရင်နာယုတ်လည်းကွဲတယ်ယုတ်နာလည်းကွဲတယ်အဲ့ဒီလိုနာယုတ်ယုတ်နာကွဲသွားပြီဆိုနာမရူပပြိစေတညာနဲ့စာထဲကဒီလိုပြောတယ်မြင်နာယုတ်သိတာနာနဲ့နာမရူပပြိစေတညာရတာမဟုတ်ဘူးအဲ့ဒီတော့နာမရူပပြိစေတညာဆိုတာခန္ဓာတွေကကွဲတာဖះကသူ့ခန္ဓာကရှားထားလို့ကွဲသွားလို့ဖះကပြောတယ်သောက်ကြည့်လဲမရောပါဘူးဗျယုံနံကွဲပြီဆိုလို့ချင်းအော်သိတာပဲဘယ်လိုသိလဲတဲ့အော်ဝေရณะခန္ဓာခံစားတဲ့သဘောတရားနာဖောက်ပြန်တဲ့သဘောတရားနာယုတ်ကအကျိုးတရားပါလားနာယုတ်ပဲမြင်တဲ့သဘောတရားကဘာလဲယုတ်အကြောင်းခံပြီးမှနာကနောက်ကခံစားလိုက်တဲ့သဘောတရားကနာကအကျိုးလူခံစားပါလားယုတ်အကြောင်းခံပြီးမှနာကခံစားတယ်နော်အော်ဒါယုံနာပဲအော်ယုံနာကိုလည်းသိတယ်နာယုတ်ကိုလည်းသိတယ်ယုတ်ကိုလည်းပိုင်းခြားပြီးသိလိုက်တယ်နာကိုလည်းပိုင်းခြားသိလိုက်အဲ့ဒီလိုနာယုတ်ပိုင်းခြားသိလိုက်ပြီဆိုလို့ရှိရင်တရားဓမ္မများအမြတ်ဆုံးတရားရပြီဘာကြောင့်လဲတဲ့အပေတကားလည်းပိတ်သွားတယ်ဒီလိုမှမသိလို့ရှိရင်ဖြင့်အလင်းအမြန်လောက်ကြအဲလူတိုင်းသိတာကတော့တို့လည်းဖြစ်တာပြက်တာပဲသိပါတယ်ဆိုတော့ဝေရณะခန္ဓာဖြစ်လာတော့မခံနိုင်တော့ပါဘူးဆိုဒါယုံနာသိလို့ယုံနာကွဲလို့လားမကွဲပါဘူးဝေဒနာတွေဖြစ်လာပြီးတော့မခံစားနိုင်တော့ဘူးတခါတည်းကိုလှမ်းပလိုက်အဲမခံစားနိုင်ဘူးမခံစားခြင်းဘူးဆိုတော့ဒေါသဖြစ်နေပြီအဲ့ဒီတော့ဒကာဒကမများယုတ်ကိုပိုင်းခြားသိရမယ်နာကိုပိုင်းခြားသိရမယ်ဆိုတော့အဲ့ဒီတော့ကျင့်စဉ်လဲပါပေါ်အောင်ဆိုတော့တခါတည်းကျင့်လာတဲ့တရားတွေအသည့်လေးတွေဝိဇ္ဇာညာဖြစ်လာတဲ့အသည့်လေးတွေစိတ်တွေပြောပါတော့မယ်ဘုရားကဟောထားတဲ့သတိပဋ္ဌာန်တရား၄ပါးရှိတဲ့အကကာယဝရဏစိတ်တဓမ္မကာယသတိပဋ္ဌာန်ကနဝစိတ်ကလေးအားဘယ်ကိုရှုရမှာတော့အစ္ဆတသဏ္ဏတွန်းလိုက်တဲ့ဝါယောဤသဘောတရားဝါယောဤဓာတ်ကိုရှုရှုဝါယောယုတ်ဤသဘောကိုရှုရှုတွန်းတဲ့သဘောလေးကိုသိရမယ်ဗဟိတာကတွန်းဝင်လာတဲ့သဘောလေးကိုတွန်းတဲ့သဘောလေးကိုသိရမယ်ဝါယောယုတ်ဤလက္ခဏာသဘာဝသဘောတရားကိုသိရမယ်အဲ
တဲ့ဤသဘောလည်းသိရတော့တဲ့သဘောလေးကိုသိရမယ်ကံတဲ့သဘောလေးကိုသိရမယ်ရုပ်ကိုသိနေတာအဲ့ဒီလိုရုပ်ကိုတွန်းတာလေးသိကံတာလေးသိနေတာကကာယသတိပဋ္ဌာန်တွန်းတာကံတာလေးသိယုံသိနေတာကာယသတိပဋ္ဌာန်ခေါ်တယ်အဲ့ဒီတွန်းတာကံတာလေးသိသိနေတော့ကြာကြာထိုင်မှများလာတော့လုံးမယူရပါဘူးသတိပဋ္ဌာန်တရားလေးပါးကိုလိုက်သွားတဲ့ဘုရားကဟောတယ်အဆုံးလိုက်ကြည့်กายเวรณาสิทธะธรรมလို့ဘုရားကဟောထားတယ်အဆုံးလိုက်ကြည့်တယ်ကိုကလုံးမယူနဲ့နောက်ကြတော့သူ့သဘောသူပြောင်းသွားနိုင်တယ်ပြစ်စုံပန်ပေါ်လာတဲ့ယုံနာကိုအမှန်တရားတွေသူ့သဘောလိုက်ကြည့်သွားတယ်ဘုရားကဟောထားတယ်အဲ့ဒီတော့ဥပဇင်းတို့အတိတ်ကလုံလာတာကတော့အစ္ဆတသဏ္ဍာန်ကတိုးလိုက်တဲ့သဘောလေးကိုသိဗဟိတကတိုးဝင်လာတဲ့သဘောလေးကိုသိအဲ့ဒါတိုးနေကံနေတိုးနေကံနေဒါလေးပဲသိဒါလေးသိနေတာကကာယသတိပြာကြာကြာထိုင်မှပြလာတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဖသဝေဒနာဖြစ်ဝေဒနာဖြစ်လာတဲ့အချိန်ခါကျတော့နှာသီးပြတွန်းနေကံနဲ့တွန်းနေကံနဲ့သိနေတဲ့နံတရားမနေနိုင်တော့ဘူးဒါကပညာပဲရှိသေးတယ်ပရမဟုတ်သေးဘူးတွန်းနာကံနာလေးသိယုံသိနေတာပညာကြီးပရမမပေါက်သေးဘူးပရမပေါက်တယ်လို့မထင်နဲ့တချို့သိယုံသိနေပြီဒါပဲသိနေလို့ဆိုတော့ဒါပြီးနေပြီလို့ထင်တယ်မပီးလေဘူးအဲတောနာကန္နာသိနေသမထပဲရှိသေးတယ်ကဲတောနာသိကန္နာသိကာယသတိပ္ပံကြာကြာထိုင်မှများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါတော့ကိုယ်သတ်မဲ့ရုပ်ကြီးပေါ်လာသူ့သဘောသူထောင်းလာတယ်ပထဝီကဥဆောင်ခြင်းဥဆောင်လာတယ်အာဘောကဥဆောင်ခြင်းဆောင်လာတယ်ဤသောကဆောင်ခြင်းဆောင်လာတယ်ဝါယောကဆောင်ခြင်းဆောင်လာတယ်ဓာတ်ကြီးလေးမှသူ့သဘောသူထောင်းတဲ့ထောင်တက်လာတဲ့နှာသီးပြတွန်းနေကံနေသိနေတဲ့နန္တရားမနေနိုင်တော့ဘူးသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တာကိုဖခင်ကအလကားထားပြခဲ့တယ်သတိပဋ္ဌာန်တရား၄ပါးမဟုတ်ဘူးအဲမစ္စိမပရိပဒအလယ်လန်းချောင်းအဲ့ဒီသတိပဋ္ဌာန်တရား၄ပါးနဲ့ကနဦးစိတ်ကလေးကတော့တွန်းနေကံနေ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 ဒါပဲသိကြာကြာထိုင်ပါများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကဖသာဝေရဏဖြစ်လာပြီပထဝီဓာတ်ကဥဆောင်တက်လာပြီဆိုရင်တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်းလာတယ်အောင့်လာတယ်ကြိုက်လာတယ်ကြိုက်လာပြီဆိုလို့ချင်းနာဒီယာတွန်းတယ်ကံတယ်လို့သိနေတဲ့နန္တရားမနေနိုင်တော့ဘူးဝေဒနာကိုသွားပြီးသိလိုက်ပြီးဝေဒနာသွားပြီးသိလိုက်တော့ခုနတုန်းကနာဒီယာသိသိနေတာကတွန်းတဲ့သဘောကံတဲ့သဘောသိသိနေတာကကာယသတိပဋ္ဌာန်အောက်ကကြာကြာထိုင်မှများလာတော့ဝေဒနာတွေဖြစ်လာတော့နာဒီပြတွန်းသဘောကံသဘောသိနေတဲ့နန္တရားမနေနိုင်တော့ဘူးဝေရဏသွားပြီးသိလိုက်ပြီးဝေရဏသွားသိလိုက်တော့ဖယားကဝေရဏသတိပဋ္ဌာန်ဝေရဏသွားခံစားပြီအဲသူ့သဘောနဲ့သူလိုက်ပါလုံမယူနဲ့လုံယူရင်ကိုချိုးနေမယ်ကမသတိပဋ္ဌာန်တရား၄ပါးနဲ့လိုက်သူ့သဘောတွေ့လိုက်အဲ့တော့ဝေရဏသွားသိလိုက်ပြီးဝေရဏသတိပဋ္ဌာန်ဩနန်းကတော့သိရင်လိုက်ဩကနဦးစိတ်ကလေးကငါထားတယ်တွန်းနဲ့ကံတယ်လို့ငါထားတယ်။ तू မနေတော့ပါလား။အောက်ကဝေဒနာကြီးဖြစ်လာတော့နံဝေဒနာဘွားသိနေပါလား။ငါထားတဲ့နေရာမနေပါလား။ तू သိလား။ဟောငါထားတဲ့နေရာနေတယ်အောက်နေတယ်နံမနေဘူး။ဘွားပြီးဝေဒနာဘွားသိလိုက်။ကဲမင်းနေအောင်กว่าဆိုပြီးတော့တခါတော့ဝေဒနာထားကြည့်။ထားကြည့်တယ်မရဘယ်သွားကြည့်တယ်။သမာဓိနဲ့ပညာနဲ့ချိန်လိုက်တာ။ချိန်လိုက်တော့ဘယ်လိုနာဟာဒုက္ခဝေဒနာမခံစားကြရင်ဘယ်ကိုပြည့်သည်။နှာသီးပြားလေးပြည့်သည်။နှာသီးပြားပြည့်ပြီမင်းလာပြေးလာကြပြီနှာသီးပြားကမင်းသူ့သဘောလိုက်ကြည့်တယ်ကိုက။ဘာကိုကြည့်လဲတဲ့သိမှုသဘောလေးနာမှုကြည့်။ဘာကိုကြည့်လဲနောက်ကြတော့မှပညာစခန်းပေါ်ပဲစိတ်ကအခုကသမာဓိပဲရှိသေးတယ်သမထပဲရှိသေးတယ်အခုလိုက်ပညာမဖြစ်သေးဘူးအဲ့တော့နှာသီးပြားလေးပြည့်သည်သင်ခြင်းပြီးဝိပဿနာညာဝိပဿနာသိနေသင်ခြင်းပြီးဟောငါဝေဒနာထားကြည့်တယ်မရဘူးဝေဒနာမခံစားကြင်တော့ကဲဘယ်ပြင်းတယ်လဲသူသဘောကိုလိုက်ကြည့်ဩနှာသီးပြပြည့်သည်နှာသီးပြကဲနေအောင်ဆိုပြီးကိုကအတ္တနဲ့ထားကြည့်မရဘူးအောက်ဝေဒနာသွားပြီးပြည့်တယ်ဟောသိနာဤသဘောကိုသိဘယ်လိုသိလာလဲတဲ့အဲနာဟာဝေဒနာသိလိုက်နှာသီးပြသိလိုက်နာဒုက္ခနဲ့ဒုက္ခခံစားနေပါလားသိသိသိလာတဲ့အချိန်ခါကျတော့ဩသိလာပြီနာသီးပြသိသိနေတာကတွန်းတဲ့ကံနဲ့သိနေတာကာယသတိပ္ပံ
အောက်ကအမှန်နဲ့ကိုယ်နဲ့တွေးလိုက်တဲ့အချိန်ခါဝေဒနာဖြစ်လာတော့ဝေဒနာသွားသိတဲ့ခါဝေဒနာသတိထားအဲ့ဒီဝေဒနာဤသဘောတရားကိုတမာတိနဲ့ပညာနဲ့ချိန်ပြီးတော့တခါတည်းကိုသူ့သဘောကိုဝေဒနာပြင်းထန်လာတဲ့အချိန်ခါနာငါနာရီယာဖြစ်သေးတယ်တခါတည်းတမာတိနဲ့ပညာနဲ့ချိန်ပြီးတခါတည်းလိုက်သွားလိုက်တဲ့ဝေဒနာဤသဘောကိုမလှုပ်မချစ်ဖဲနဲ့သူ့သဘောကိုလိုက်ကြည့်သွားတယ်ဒီယုတ်ဤသဘောကိုလိုက်ကြည့်ပါတော့ဒီဝေဒနာဘယ်လိုဖြစ်လာတယ်ဆိုတာသူ့သဘောလိုက်ကြည့်ဝေဒနာပြင်းထန်တယ်ပြင်းထန်ပြင်းထန်တယ်ပြင်းထန်ပြင်းထန်တာတန်းကုန်သွားတယ်ဝေဒနာမချစ်မဆန်တန်းကုန်သွားတန်းကုန်သွားပြီးတခါကြာလာတယ်ဝေဒနာကြာတယ်ကြာခုနတန်းမြင်တယ်လို့မြင်ပြီးတော့ကြာတန်းမြင်တယ်လို့ပြန်ကြာကြာလာပြီးတဲ့အချိန်ခါကျတော့အဲ့ဒီဝေဒနာဤသဘောတရားကိုတခါတည်းအဆုံးလိုက်ကြည့်တယ်တသဘောကိုလိုက်ကြည့်တခါတည်းဆုံးသွားတာဆုံးအောင်လိုက်ကြည့်တယ်မှာအဲ့ဒီတော့မှဘယ်ရောက်သွားလဲတဲ့ဝေဒနာနံသွားပြီးသိနေတာကဝေဒနာသတိပဋ္ဌာန်ဝေဒနာဤကုံဆုံးသွားပြီးဆိုရင်ဒုက္ခဝေဒနာကုံဆုံးသွားတော့စိတ်ကလေးတည်ငြိမ်နေတာကစိတ်တာသတိပဋ္ဌာန်သတိပဋ္ဌာန်စိတ်တာသတိပဋ္ဌာန်ရောက်စိတ်တာသတိပဋ္ဌာန်ကနေပြီးတောင်းလောက်ကြာစိတ်တခဏလေးပဲစိတ်တာသတိပဋ္ဌာန်ဒုက္ခကုံဆုံးသွားနောက်တစ်ခါအစ်တဖန်ဓာတ်ကြီးလေးပါပေါက်ပြန်လာတယ်ပဲသူတည်းငါလူတည်းလာပြန်ပြီလူတည်းပြန်တော့စိတ်ကလေးပဲလို့ဖြစ်လာတဲ့အော်နန္တရာကခုနတုန်းကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကဒုက္ခခံစားလိုက်တဲ့ဒီဓာတ်ကြီးလေးပါချုပ်သွားတဲ့အချိန်ကမှဒုက္ခဆိုတာခံစားနေပါလားဒုက္ခကခံစားပြီးတော့တခါအစ်တဖန်ပေါ်လာပြန်ပါလားဝေဒနာတွေပေါ်လာပြန်ပြီပေါ်လာပြန်တော့တခါဒုက္ခပဲပြန်ခံစားပြန်ပါလား။အော်ယုတ်နာဤသဘောတရားကတလတ်ဒလတ်ကြီးဒုက္ခနဲ့ဒုက္ခခံစားနေပါလားအဲယုတ်ကလည်းသူ့သဘောနာငါလည်းဒုက္ခဒုက္ခခံစားတာကလည်းသူ့သဘောဒီယုတ်နဲ့ဒီနာဖြစ်လာတာကဒုက္ခတရားကြီးပါလားဆိုတော့ဒုက္ခသစ္စာကြီးဒီပေါ်မြင်ပြီမြင်လိုက်တဲ့အချိန်ခါမှာနာဤသဘောကိုလည်းသိနာဟာဒုက္ခနဲ့ဒုက္ခခံစားတဲ့သဘောယုတ်ကလည်းသူ့သဘောနဲ့သူ့ဖောက်ပြန်နေတဲ့သဘောသိပြီအဲ့ဒီတော့ဒီလိုသူ့သဘောကိုသိလိုက်တော့ပါလေတဲ့ဓမ္မာသတိပဋ္ဌာန်သူ့သဘောကိုသိလိုက်တဲ့စိတ်ကလေးကဓမ္မာသတိပဋ္ဌာန်ဝေဒနာခံစားတဲ့သဘောလေးကိုသိလိုက်တာကဝေဒနာသတိပဋ္ဌာန်ဝေဒနာကြီးကုန်သွားပြီစိတ်ကလေးကတည်ငြိမ်နေပြီလို့ဒီလိုသိလိုက်တာကစိတ်တာသတိပဋ္ဌာန်နာတိယာတွန်းတယ်ကံတယ်လို့သိလိုက်တာကကာယသတိပဋ္ဌာန်အဲ့ဒီသတိပဋ္ဌာန်တရား၄ပါးဆုံးအောင်လိုက်ဆုံးအောင်လိုက်လိုက်တဲ့အချိန်ခါကျတော့အဲ့ဒီတော့မှသမာဓိနဲ့ပညာနဲ့ချိန်လိုက်တဲ့အချိန်ခါကျတော့သမာဓိလည်းမလွန်ရအောင်ပညာလည်းအာမတာရအောင်ဆိုပြီးသမာဓိရုပ်သဘောနာမ်သဘောသဘောကြီးလိုက်တော့ထိုင်ရခါသဘောလိုက်တယ်နာသဘောကိုလိုက်တယ်ဘယ်ကိုလိုက်တယ်တော့ကနဦးစိတ်ကလေးကတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုနာတိပြပဲအတိကိသူကခရီးနေအောက်ကအမာနဲ့ကိုယ်နဲ့ထိလိုက်တဲ့အချိန်ကကြာကြာထိုင်ပါများလာတော့သမာဓိကလည်းကောင်းလာတဲ့အချိန်ကတော့သမာဓိအချိန်နဲ့ပညာဖြစ်ဘယ်လိုပြင်ကြတယ်ယုံနာကွဲလာဘယ်လိုယုံနာကွဲလာတယ်ဩသင်ញင်လိုက်အဲတင်းမြဲသဘောတွေကလည်းသဘောတစ်ခုခုသူ့သဘောနဲ့သူပဲဒုက္ခနဲ့ဒုက္ခခံစားတာကလည်းသူ့သဘောနဲ့သူပဲဩဖောက်ပြန်တဲ့သဘောတရားတွေကတစ်ခုပြီးတစ်ခုဖောက်ပြန်နေတဲ့သဘောတရားကလည်းသူ့သဘောနဲ့သူဒုက္ခနဲ့ဒုက္ခနဲ့ခံစားနေတာကလည်းသူ့သဘောနဲ့သူမြင်နေတဲ့ဓာတ်ကြီးကဘာမှမသိတတ်ဘူးတရားကြီးအတုပါယုံကြည်အပုတ်ကြီးယောက်ျားပဲမိန်းမရဲ့ဆိုတာမရှိတဲ့တရားရှိတာကတော့အတုပါအယုစုကြီးဒီပေါ်ဥသိနေတာကဖောက်ပြန်တဲ့သဘောတရားရဲ့ဒုက္ခနဲ့ဒုက္ခနဲ့ခံစားတဲ့သဘောတရားရဲ့နာမ်သဘောရဲ့ယုံသဘောရဲ့အတုပါသဘောရဲ့ဟောလက္ခဏာ၃ပါးသာရှိပါလားဒုက္ခဒုက္ခခံစားတဲ့နာမ်လက္ခဏာသဘောဖောက်ပြန်တဲ့သဘောတရားကယုံလက္ခဏာသဘောမြင်တဲ့အခုအတုပါသဘောတရားကြီးကပြည့်ရမယ့်သဘောတရားပုတ်ရမယ့်သဘောတရားအယုကြရမယ့်သဘောတရားအတုပါဤသဘောတရားအသုံးဌာနကွဲသွားတယ်ဩမြင်လိုက်တဲ့အချိန်ခါမှာဩဘယ်လိုမြင်လဲဖောက်ပြန်တဲ့သဘောတရားကလည်းသတ္တပါလားဒုက္ခနဲ့ဒုက္ခနဲ့ခံစားနေတဲ့နာမ်ကလည်းသတ္တပါလားမြင်နေတဲ့အခင်းယုတ်ကြီးအတုပါယုတ်ကြီးအယုစုကြီးကလည်းသတ္တပါလားအဲ့ဒီလိုအစ္ဆတသဏ္ဍာန်ကနေပြီးတော့နာယုတ်လည်းသိတယ်ယုံနာလည်းသိပြီဘယ်လိုနာယုတ်ကိုသိတာလဲပစ္စုပန်ခံစားခြင်းလက္ခဏာဓာတ်ကြီးလေးပါဖောက်ပြန်နေတာနာမ်သိနေတာကအဲ့ဒါကဘာလဲနာယုတ်နှစ်ပါးဖြစ်နေတာကဝေရณะခန္ဓာဝေရณะခန္ဓာသိဝေရณะခန္ဓာဝေရณะခန္ဓာသည်ခံစားမှုသဘောနာမ်ပါလားပစ္စုပန်ဝေရณะခန္ဓာခံစားခြင်းလက္ခဏာကနာမ်ကအကြောင်းဓာတ်ကြီးလေးပါတစ်ခုပြီးတစ်ခုဖြစ်လိုက်ဖြစ်လိုက်ဖောက်ပြန်နေတာကယုတ်ကအကျော်ဩဒါကနာယုတ်ပဲသိပြီ
နာကြောင့်ယုတ်အကျိုးဒါကနာယုတ်ပဲဓာတ်ကြီးလေးပါဖောက်ပြန်တဲ့သဘောတရားကယုတ်ကအကျိုးပြစ္ဆုတ်ပါယုတ်နာနှစ်ပါးဖြစ်ပြီးတော့ဝရณะခန္ဓာဖြစ်တာခံစားမှုသဘောပြစ္ဆုတ်ပါလားခံစားခြင်းကြောင့်မလို့နာကအကျောက်ဖောက်ပြန်တဲ့သဘောတရားအကျိုးပါလားဒါနာယုတ်ပဲလို့ဒီနာယုတ်ပြီမျက်စိကမြင်ပြီးတော့သဘောကိုမြင်ပြီးတော့အစ္ဆတတဏ္ဍအတုပယုတ်ကြီးကိုမြင်ပြီးမှမျက်စိကမြင်ပြီးမှနာကသိလိုက်တဲ့ဥစ္စာဟာဖြူတယ်ချောတယ်လှတယ်လို့ဒီလိုသိလိုက်တဲ့ဥစ္စာအတုပလက္ခဏာမြင်ပြီးမှယုတ်အကြောင်းခံပြီးမှနာကခံစားရတယ်ယုတ်အကြောင်းနာအကျိုးယုတ်နာပါလားဒါကဇာတိလေးပါဖောက်ပြန်လာလို့နာခံစားလို့ပြစ္ဆုတ်ပါခံစားခြင်းလက္ခဏာဝေဒနာခန္ဓာဖြစ်တာကနာဤအကြောင်းဖောက်ပြန်တဲ့သဘောကအကျိုးတရားနာယုတ်မြင်ပြီးတော့သိလိုက်တာယုတ်အကြောင်းခံပြီးမှနာကခံစားလိုက်တာဒုက္ခခံစားလိုက်တာကယုတ်အကြောင်းခံပြီးမှနာကခံစားတာနာဒါကယုတ်နာပါလားနာယုတ်ကိုလည်းသိတယ်ယုတ်နာကိုလည်းသိတယ်အဲဒီလိုနာယုတ်ယုတ်နာသိပြီဆိုရင်နာမရူပပရိစ္ဆေဒဉာဏ်ရပြီအဲ့ဒါမှနာယုတ်ကွဲတယ်လို့ခေါ်တယ်မြင်နာယုတ်သိတာနာလို့ဆိုတော့လူတိုင်းသိအပေလည်းတော့မဟုတ်ဘူးအဲဒီလိုနာယုတ်ကိုသိပြီဆိုလက္ခဏာမြင်ပြီဒီမှာအိသတ္တသဏ္ဍာန်ကလက္ခဏာ၃ပါးလည်းမြင်ပြီလက္ခဏာ၃ပါးလည်းမြင်ပြီသတိပဋ္ဌာန်တရား၄ပါးလည်းအကုန်သိပြီဓာတ်ဤသဘောတွေလည်းအကုန်သိပြီနန္ဒဤသဘောလည်းအကုန်သိပြီအဲဒီလိုဣစ္ဆတသဏ္ဍာန်ကဓာတ်သဘောနဲ့အကုန်သိရမယ်ယုတ်သဘောနဲ့သိရမယ်နန္ဒသဘောနဲ့သိရမယ်နန္ဒနဲ့သိရမယ်ယုတ်ဓာတ်နဲ့သိရမယ်အတုပဤဓာတ်သဘောနဲ့သိရမယ်အတုပဤသဘောကိုလည်းသိရမယ်ယုတ်ဤသဘောနာဤသဘောကိုလည်းသိရမယ်ဒီသဘောတရားဒီကိုကုန်စင်အောင်သိပြီဆိုရင်ယုတ်နာနာယုတ်နာမရူပပရိစ္ဆေဒဉာဏ်နဲ့ငါသိရင်ဟေးသားတို့သမီးတို့သဘေးမသွနဲ့လို့ဒီလိုမှားထားခဲ့နိုင်တယ်။နာယုတ်ကွဲသွားပြီ။နာမရူပပြိစ္ဆေဒဉာဏ်ရပြီ။နာယုတ်ကိုလည်းသိတယ်၊ယုံနာကိုလည်းသိတယ်။ဒီလိုမှမသိဘဲနဲ့မြင်နာယုတ်သိတာနာတော့ပါဆိုတော့အဲလေးပဲထောက်ပြီးမို့ကြောခံရမယ်လားမ။သိတာနည်းဆက်ဆက်နာတယ်လို့သတ်မှတ်ပါဘူး။ယုံနာကွဲနေပြီဆိုရင်ဗဟိတလည်းကွဲပြီ။နာမရူပပြိစ္ဆေဒဉာဏ်ရပြီ။ဘာကြောင့်နာမရူပပြိစ္ဆေဒဉာဏ်ရသလဲတဲ့။အိသတ္တသဏ္ဍာန်ကယုံနာလည်းကွဲတယ်၊နာယုတ်ကိုလည်းသိတယ်။နာယုတ်ကိုလည်းသိတယ်၊ယုံနာကိုလည်းသိတယ်။အဲယုတ်အကြောင်းနာအကျိုးလည်းသိတယ်ယုတ်ကအကြောင်းနာကအကျိုးကိုလည်းသိတယ်အကြောင်းအကျိုးဖြစ်နေတဲ့ယုတ်နာပဲလို့သိတယ်ဒုက္ခဝေဒနာဒုက္ခဝေဒနာကိုလည်းသိတယ်အစ္စတတဏ္ဍမဟာဘုဒ္ဓကြီးလေးပါဖောက်ပြန်နေတဲ့ဥစ္စာဒုက္ခဝေဒနာကိုလည်းသိတယ်ဗဟိတကမျက်စိနဲ့မြင်ပြီးမှအတန်အစင်ရဲ့အတန်ရဲ့အနံ့ရဲ့ရာသာရဲ့အတွေ့ရဲ့ဓမ္မရဲ့အဲအာယုံငါးနဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖြစ်လိုက်တဲ့ဥစ္စာဒုက္ခဝေဒနာပါလားဒုက္ခဝေဒနာကိုအဲ့ဒါပါလေယုတ်အကြောင်းခါပြီးမှနာကအကျိုးလူခံစားတယ်ယုတ်အကြောင်းနာအကျိုးခေါ်တယ်အဲ့ဒါကယုတ်နာလို့ခေါ်တယ်ဗိဓာကမြင်လိုက်တာကယုတ်နာအစ္ဆတ္တမဟာဗုဒ္ဓကြီးဒီမှာဖောက်ပြန်တာကနာယုတ်အဲ့ဒီလိုနာယုတ်ယုတ်နာပိုင်ပိုင်ပြတ်ပြတ်ကွဲသွားပြီဆိုရင်နာမရူပပရိစ္ဆေဒညာအဲ့ဒီလိုနာယုတ်ကွဲသွားမယ်ဆိုလို့ရှိရင်စိတ်သာချငါဘယ်တော့မှငါလေးပဲထောက်ပြီးတော့ခွေးရဲ့ဝက်ကင်နွားရဲ့ကြက်ကင်ရေထဲကငါရဲ့ပိတ်တာရဲ့တိရစ္ဆာန်ရဲ့အိမ်တွေတိုက်တီကားတွေမဆောင်ရတော့ဘူးလို့ငါမှတ်တော့ဒီလိုမှမတိတဲ့ပုံကိုမှန်လားမရကတော့ကာကြီးရှိရင်ကားဆောင်အောင်တက်ရှိရင်တိုက်ဆောင်အောင်ကြောင်းကြီးတွေ့ရင်ကြောင်းကြီးဆောင်အောင်ပစ္စည်းတွေစိမ့်တွေရှင်တွေတွေ့ရင်ဆောင်အောင်ဒီလိုယုံနာကွဲလို့ရှိရင်မဆောင်ရဘူး။ဘာကြောင့်လဲတဲ့အစ္စတသဏ္ဍာန်ကနာယုတ်လည်းသိတယ်ယုံနာလည်းသိပြီ။နာမရူပပြိစေဒဉာဏ်ရပြီ။ဗဟိတကြပြန်တော့လည်းကွဲပြီယုံနာ။ဘာကြောင့်ကွဲလဲတဲ့ယုတ်အကြောင်းခံပြီးမှနာကခံစားတယ်ဆိုတာနာယုတ်ကိုလည်းသိပြီ။ဘယ်လိုသိပြီလဲတဲ့သတ္တစီဖြစ်နေပြီ။ဘယ်လိုသတ္တစီဖြစ်တယ်လဲတဲ့သုံးဌာနကွဲနေပြီလက္ခဏာသုံးပါးကွဲနေအကြောင်းအကျိုးလည်းသိနေပြီ။ဩအစ္ဆတသဏ္ဍာန်ကနာမရူပပြိစေတာညာရပြီတော့ယုံနာကိုလည်းသိတယ်။နာယုတ်ကိုလည်းသိတယ်။ဩဖောက်ပြန်တဲ့သဘောကိုလည်းသိတယ်။ဒုက္ခနဲ့ဒုက္ခနဲ့ခံစားတဲ့သဘောနာဤခံစားတဲ့သဘောလည်းသိပြီ။မြင်တဲ့အတုပါဤသဘောတရားလည်းသိပြီ။အစ္ဆတသဏ္ဍာန်ကယုံနာကွဲပြီဆိုတော့ဗဟိတာကြပြန်တော့ဘယ်လိုကွဲနဲ့သုံးဌာနကွဲနေပြီမြင်တာကိုအတုပါသဘောတရားကြီးကိုမြင်ပြီမျက်စိသဘောတရားလည်းမြင်ပြီခံစားတဲ့ဒုက္ခဒုက္ခခံစားတဲ့နာမ်ကိုလည်းသိပြီအော်မျက်စိသဘောတရားမြင်တာမြင်တဲ့သဘောတရားကလည်းသတ္တဒုက္ခနဲ့ဒုက္ခခံစားတဲ့သဘောကလည်းနာမ်ကလည်းသတ္တပါလားအဲအတန်ကလည်းသတ္တနာပတာရအကြီးကလည်းသတ္တဒုက္ခဒုက္ခခံစားတဲ့သဘောကလည်းသတ္တသုံးဌာနကွဲပြီအသင်းကလည်းသတ္တမျက်စိသဘောတရားကလည်းသတ္တအတန်ကလည်းသတ္တနာကလည်းသတ္တခံစားတဲ့သဘောကလည်းသတ္တသတ္တဖြစ်ဖြစ်ကုန်အနတ်သဘောကလည်းသတ္တနှာခေါင်းကလည်းသဘောတရားကလည်းသတ္တသူ့သဘောသူ့ဆောင်းနေတဲ့သဘာဝသဘောတွေတွေ့
ခံစားတဲ့သဘောကလည်းသတ္တရတာကလည်းသတ္တလျာသဘောကလည်းသတ္တဒုက္ခဒုက္ခခံစားတဲ့ဉာဏ်ကလည်းသတ္တကိုယ်ကသတ္တအတွေ့ကလည်းသတ္တဒုက္ခဒုက္ခခံစားတဲ့သဘောကလည်းသတ္တမနောကလည်းသတ္တဓမ္မကလည်းသတ္တဒုက္ခဒုက္ခခံစားတဲ့သဘောကလည်းသတ္တဗဟိတမြင်လိုက်ပြန်တော့လဲသုံးဌာနာကွဲပြီရုပ်အကြောင်းနာအကျိုးလည်းသိပြီနာအကြောင်းရုပ်အကျိုးလည်းသိပြီနာရုပ်ကိုလည်းသိပြီရုပ်နာကိုလည်းသိပြီနာမရူပပရိစ္ဆေဒနာရုပ်နာကိုလည်းပိုင်းခြားသိလိုက်ပြီဘယ်လိုရုပ်နာကိုပိုင်းခြားသိလိုက်ပြလဲအစ္ဆတတသဏ္ဍာန်ဝရณะခန္ဓာကိုလည်းသိပြီနန္ဒတ်ကိုလည်းသိပြီရုပ်ဓာတ်ကိုလည်းသိပြီသူ့ပြီဘယ်လိုသူ့လဲပညာဖြစ်လာပညာဖြစ်လာတဲ့အချိန်ကကြတော့ရုပ်နာနှစ်ပါးကိုဩငါတသိပြီရုပ်နာကွဲပြီရုပ်နာနာရုပ်ကိုလည်းသိရုပ်နာကိုလည်းသိပြီအဲ့တော့သိသိချာချာတစ်ခါပြန်ပြီးတော့ပညာနဲ့တစ်ခါသမာဓိကြီးလာတော့ရုပ်ဝေဒနာပေါ်မှာသမာဓိကြီးလာတော့တစ်ခါတည်းကိုပိုင်းခြားတဲ့သိတိဖြစ်လာအောင်တစ်ခါပြန်ပြီးတော့ရှင်ရင်သုံးသတ်တော့ဘယ်လိုရှုလဲတော့ဟောသတ္တစီတော့ဖြစ်နေပြီအဲသတ္တစီဖြစ်နေတော့ဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ခါဘယ်လိုရှုလဲဝေဒနာဝေဒနာခန္ဓာဖြစ်နေတယ်ဝေဒနာခန္ဓာဘယ်လိုရှုလဲလက်ဥစိတ်ကလေးကဘယ်လိုရှုလဲဟောလက်ဥစိတ်ကလေးကရုပ်ကိုပိုင်းခြားပြီးရှုရယ်ဘယ်လိုရှုလဲဖောက်ပြန်တဲ့သဘောလေးကိုရှုရယ်နောက်စိတ်ကဝေဒနာကိုရှုနှစ်ခုတွဲပြီးရှုလိုက်တဲ့စိတ်ဘယ်လိုစိတ်ရှိလဲဝေဒနာတစ်ခုပေါ်လာတဲ့အချိန်ခါကျတော့နာဗိယလက်ဥတော်ကတောနေကံနဲ့တောနေကံနဲ့သိနေတဲ့နန္တရာပရမတ်သစ္စာနဲ့မှာရှိတာကတော့ပြစ္ဆုတ်ပါနံရုပ်တာရှိရုပ်နာမရှိတဲ့တရားကတင်းနေတောင်းနေထုံနေကျင်းနေဆိုတော့မဲအပေလေးပါဆင်းတဲ့တရားပဲမရှိတဲ့တရားမရှိတဲ့တရားကြီးနဲ့သိနေရရှိတဲ့တရားကဘာလဲဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဖောက်ပြန်တဲ့ရုပ်ဝေဒနာသိလိုက်တဲ့ဝေဒနာပေါ်ကိုဒါပဲသိတင်းနေလို့မသိဘူးတောင်းနေလို့မသိဘူးနာတယ်လို့မသိဘူးကြိုက်တယ်လို့မသိဘူးကြက်တယ်လို့မသိဘူးပူတယ်လို့မသိဘူးအေးတယ်လို့မသိဘူးဆင်းရဲတယ်လို့မသိဘူးချမ်းသာတယ်လို့မသိဘူးဒီလိုသိရင်ကိုချိုးနေမယ်မရှိတဲ့တရားသိတာရှိတဲ့တရားကဘာလဲလဲဘုရားကဟောထားတဲ့ယုံနဲ့နာနေသိလိုက်တဲ့ဝေဒနာဘောကိုကဘာလာစမ်းပြည့်တဲ့ကသိတဲ့အသည့်ကဘာလဲကျင်းနေတောက်နေထုံနေကျင်းနေအောင်နေကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်လို့ကဘာလာစမ်းပြည့်တဲ့ကမရှိတဲ့တရားကိုသိလာတဲ့အသည့်အဲ့ဒီမိစ္ဆာဒိဋ္ဌိအသည့်ကိုပယ်လိုက်ပြီဘယ်လိုပယ်လိုက်လဲယုံနာဘောကိုဒီရောက်ရှုတယ်ကျင်းနေလည်းမရှိတောက်နေလည်းမရှိလက်ဥစိတ်ကလေးကတော့တင်းနာပေါ်တော့တင်းတယ်လို့သွားသိလိုက်တယ်တင်းတယ်လို့သိလိုက်တဲ့စိတ်ကိုအကုသို့စိတ်ကိုချက်ချင်းဝေဒနာဘောကိုပြောင်းပလိုက်ပြီဘယ်လိုပြောင်းပလိုက်တယ်ပြဖောက်ပြန်တဲ့ရုပ်ဝေဒနာပဲသိလိုက်အဲ့တော့ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုရှင်းရတယ်အဲ့ဒီတော့ဖောက်ပြန်တဲ့ရုပ်ဝေဒနာကိုလက်ဥစိတ်ကလေးကလက်ဥစိတ်ကတင်းတယ်တောက်တယ်လို့သိလိုက်တဲ့စိတ်ကအဲ့ဒါကမိစ္ဆာဒိဋ္ဌိအသည်အဝိဇ္ဇာအသည်အဲ့ဒါကအပယ်လေးပါပွားမယ်အသည်အပယ်လေးပါကြမယ်အသည့်တင်းနဲ့တောင်းနဲ့ထုံနဲ့ဆင်းရဲတဲ့ချမ်းသာတယ်မသိတာအဲ့ဒါအပယ်ကိုသုံးလုံးမြုပ်မယ်အသည့်အဲ့ဒီစိတ်ကိုမြန်မြန်ပြောင်းပလိုက်တယ်ဘယ်လိုပြောင်းပလိုက်ကြလဲ။ဩတင်းနဲ့လည်းမရှိတောင်းနဲ့လည်းမရှိဝေဒနာဘောကိုစိတ်ကြောက်နေတာဒီမှာစုတယ်ဝေဒနာဘောကိုတင်းနဲ့လည်းမရှိတောင်းနဲ့လည်းမရှိထုံနဲ့လည်းမရှိအောင်းနဲ့လည်းမရှိကြိုက်တယ်လည်းမရှိပူတယ်မရှိအေးတယ်မရှိရှိတာကပြစ်စုံပါဖောက်ပြန်တဲ့ရုပ်ဝေဒနာပါလားရွှေရှုလိုက်ဖောက်ပြန်တဲ့သဘောလေးလက်ဥစိတ်ကလေးကိုဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားသိတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာမ်ကိုပိုင်းခြားသိတဲ့စိတ်ဒီမှာနာမ်ရုပ်ကိုပိုင်းခြားသိလိုက်ဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုလက်ဥသိလိုက်တာနောက်စိတ်ကလေးဝေဒနာကိုသိလိုက်တာကနာမ်ကိုပိုင်းခြားသိလိုက်တဲ့စိတ်အဲတော့နာမ်ရုပ်ကိုနာမ်ကိုလည်းပိုင်းခြားလိုက်ရုပ်ကိုလည်းပိုင်းခြားဩလက်ဥစိတ်ကရုပ်ကိုပိုင်းခြားသိတဲ့စိတ်နောက်စိတ်ကဝေဒနာသိလိုက်တာကနာမ်ကိုပိုင်းခြားသိတဲ့စိတ်ဝေဒနာကနာမ်ကိုခရဟောအဲ့တော့ဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားဝေဒနာကိုသိလိုက်တာကနာမ်ကိုပိုင်းခြားအဲ့ဒီဝိပဿနာညာဝိပဿနာစိတ်နဲ့ခန္ဓာကိုသုံးသပ်လိုက်တော့တင်းနေတောင်းနေဆိုတဲ့အကုသို့စိတ်တွေကိုပယ်လိုက်ပြီးတော့ဝေဒနာဘောကိုဗာစိတ်ကိုရှုလိုက်တဲ့ရုပ်နာဘောကိုရုပ်နာကိုရှုလိုက်ဘယ်ရုပ်နဲ့ဘယ်နာရှုလဲတဲ့ပရမတ်ထသဘာဝယုတ်နဲ့သဘာဝနာကိုဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဒီလိုဆွဲတာအဲ့ဒါယုတ်ပိုင်းခြားနာပိုင်းခြားသိတဲ့စိတ်ပဲအဲ့ဒါပါလေတဲ့ယုတ်နဲ့နာနဲ့တွဲဆွဲအဲ့ဒီယုတ်နဲ့နာနဲ့တွဲဆွဲတော့ခုနကတော့စိတ်ကလေးဟာဖြစ်နေသေးတယ်အလေးအကျင့်ဝတိဘောဒီစိတ်ကြောက်နေရအခုဆိုစိတ်အပယ်လေးပါးကိုသုံးသုံးမြုံမဲ့စိတ်ကဘယ်စိတ်လဲတဲ့တင်းနေ
တင်းနဲ့တင်းနဲ့တင်းနဲ့တောက်နဲ့တောက်နဲ့တောက်နဲ့ထုံနဲ့ထုံနဲ့ထုံနဲ့ပူတယ်ပူတယ်ပူတယ်အေးတယ်အေးတယ်လှုပ်တယ်ရွာတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတော့အဲ့ဒါသုံးလို့မြုပ်မဲ့စိတ်အဲ့ဒီစိတ်ကိုဖြစ်နေတော့ညံ့ညံ့စိတ်ပြန်ပြောင်းလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဒီဝေဒနာပေါ်စိတ်ကြောက်ပလိုက်စိတ်ကြောက်ပလိုက်တော့အဲ့ဒီလက်ဦးစိတ်ကလေးကတော့အလေးအကျင့်ကဝစီဘောကအဲ့ဒီမှာနိုင်နေတာကိုသိညက်ကြည့်မရှိတဲ့စိတ်ကြီးဖြစ်ရုပ်နာကိုသိလို့ဒါလည်းမသိဘူးတင်းတာကြီးသိတာဒါရုပ်နာသိတယ်လို့ခေါ်တာမဟုတ်ဘူးအဲရုပ်နာသိတာကဘာလဲတဲ့ရုပ်သဘောနာသဘောရုပ်လက္ခဏာနာလက္ခဏာဖောက်ပြန်တဲ့ရုပ်ဝေဒနာသိတာကဖောက်ပြန်တဲ့သဘောတရားလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားနောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာကိုပိုင်းခြားလာဒီလိုသိလိုက်မှရုပ်နာကိုသိနာတာကြီးဒီလိုရုပ်နာသိတယ်လို့ခေါ်တဲ့တရားမျိုးမဟုတ်ဘူးသိညက်သိကြည့်အဲ့ဒါကြောင့်မလို့လဝုစိတ်ကလေးကတော့ဘာသိလဲတဲ့တင်နာပေါ်လို့တင်းတယ်လို့သိလိုက်တဲ့စိတ်အဲ့ဒီတင်းတဲ့စိတ်ကိုတခါပြန်ပြန်ကြောက်ပြိုက်တယ်ဖောက်ပြန်တယ်ရုပ်ဝေဒနာဖောက်ပြန်တယ်ရုပ်ဝေဒနာတင်းနာပေါ်လဲဖောက်ပြန်လဝုစိတ်လဝုတော်ကတော့တင်းနာပေါ်တင်းတယ်လို့သွားသိလိုက်သေးတယ်တောင်းနာပေါ်တော့တောင်းတယ်လို့သိလိုက်သေးတယ်တောင်းနာပေါ်လဲပြန်စိတ်ကလေးကမြန်မြန်ကြောက်ပြိုက်ပြီးဖောက်ပြန်တယ်ရုပ်ဝေဒနာပူတာပေါ်လဲလဝုစိတ်ကလေးကပူတယ်လို့သွားပြီးလဝုစိတ်ကလေးကသိလိုက်တယ်နောက်စိတ်ကနေပြီးတော့ပူတယ်လည်းမရှိဖောက်ပြန်တယ်ရုပ်ဝေဒနာကြိုက်တာပေါ်လာတော့ကြိုက်တယ်လို့လည်းဥစိတ်ကလေးသွားတည်လိုက်သေးတယ်။နောက်စိတ်ကလေးကအလယ်မြန်ပြောက်လိုက်တဲ့ဖောက်ပြန်နေရုပ်ဝေဒနာပြောင်းပလိုက်တယ်။အကုသိုလ်စိတ်နဲ့ကုသိုလ်စိတ်လွတ်နေတယ်ဒီမှာ။အနုခင်းနေတယ်တရားခင်းနေဆိုတာအနုလောဘဆိုတာအဲ့ဒါ။ရှင်းစိတ်နောက်အကုသိုလ်စိတ်နဲ့ကုသိုလ်စိတ်လွတ်နေတယ်။အဝိဇ္ဇာနဲ့ဝိဇ္ဇာလွတ်။အဲ့ဒီလိုရှင်းစိတ်နောက်စိတ်လိုက်နေတဲ့ဥစ္စာပါလေ။အကုသိုလ်စိတ်ကုသိုလ်စိတ်ဟာစားတယ်လို့တော့အနုခင်းနေတယ်။ဘာခင်းမှလည်းမသိဘူး။အနုလောဘညာနဲ့ပါတယ်။အဲ့အခုရှင်းစိတ်နောက်စိတ်ဆိုတာအဲ့ဒါအနုခင်းနေတာတရားခင်းနေ။ဘာတရားလဲတဲ့။အကုသိုလ်စိတ်နဲ့ကုသိုလ်စိတ်လွတ်နေတင်းတယ်လို့သိလိုက်တဲ့စိတ်ပေါ်ဖြစ်လာတဲ့လက်ဦးစိတ်ကလေးကတင်းတယ်လို့သိလိုက်တဲ့စိတ်နောက်စိတ်ကလေးကဝိဇ္ဇာစိတ်ကယုံနာမောကိုတင်လိုက်တဲ့စိတ်ကဝိဇ္ဇာစိတ်လက်ဦးတင်းတယ်တောင်းတယ်ထုံတယ်တင်းတယ်အောက်တယ်လို့သိတာအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကိုကုသိုလ်စိတ်ဖြစ်သွားအောင်မဟာကုသိုလ်ဝိပဿနာညာဝိပဿနာစိတ်နဲ့ဖောက်ပြန်တဲ့ယုတ်ဝေဒနာဆိုဖောက်ပြန်တဲ့သဘောသိလိုက်တာကယုတ်ပေါ်ကိုသိလိုက်တဲ့စိတ်ဝေဒနာကိုသိလိုက်တာကနာမ်ကိုသိလိုက်တဲ့စိတ်နာမ်ယုတ်ပေါ်တင်ထားတဲ့စိတ်လေးအဲ့ဒီတော့ရှင်းစိတ်ကလေးကတင်းတယ်တောင်းတယ်ဆိုတဲ့စိတ်ကလေးနဲ့အဲဝိဇ္ဇာစိတ်နဲ့ဝိပဿနာညာဝိပဿနာစိတ်နဲ့ယုံနာနဲ့လို့နေရလို့နေတော့တော်တော်လူပါများလာတော့အကုသိုလ်စိတ်မဖြစ်တော့ဘူးတင်းတယ်တောင်းတယ်လို့မဖြစ်တော့ဘူးဘာစိတ်ဖြစ်နေမလဲတင်းနာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာတောင်းနာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာထုံနာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာအောက်နာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာကျင်းနာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာကြိုက်တာပေါ်လဲဖောက်ပြန်တယ်ရုပ်ဝေဒနာကြက်ထားပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာချွေးကြီးကြလာလဲဖောက်ပြန်တဲ့ရုပ်ဝေဒနာပူတာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအေးတာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာလှုပ်တာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကန်နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာဟိုအကုသိုလ်စိတ်ချက်ပေါ်မြဲ။အော်ယုံနာပေါ်မှာသမာဓိကြည့်ပြီ။ဟိုစိတ်မလာတော့ဘူး။ယုံနာပေါ်မှာစိတ်ကလေးတစ်ခုလည်းဖြစ်။ဖောက်ပြန်တဲ့ရုပ်ဝေဒနာယုတ်ကိုပိုင်ချနာကိုပိုင်ချယုံနဲ့နာနဲ့တွဲပြီးသေးတယ်။ကဲယုံနဲ့နာနဲ့တွဲဆိုဒီပေါ်မှာသမာဓိဖြစ်ပြီအကုသိုလ်စိတ်မလာတော့ဘူးတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတဲ့အကုသိုလ်စိတ်အပေလေးပါးကိုကဘာလာသားတဲ့အတွက်ကတိတဲ့မရှိတဲ့တရားတွေသိကြတဲ့စိတ်တွေချုပ်ဝင်ဘာစိတ်ကြံနေလဲတဲ့ပြစ်ဆုံးပါစိတ်ယုံနာဖောက်ပြန်တဲ့ယုတ်ဝေဒနာပဲဒါလည်းကြံတော့ဒီစိတ်ပဲဖြစ်တယ်အဲ့ဒီစိတ်ကလေးဖြစ်တယ်အဲ့ဒီစိတ်ကလေးဖြစ်နေတော့တဲ့ဒီစိတ်ကနေပြီးတော့ယုံနာတင်းနေပြီယုံစိတ်နာစိတ်ပေါ်ပေါ်သိနေပြီအမှန်သမာဓိဖြစ်နေပြီသမာဓိကြီးဖြစ်နေတော့ယုံနာပေါ်မှာတင်းနေပြီစိတ်ကလေးကဒီယုံနာကိုလွတ်အောင်ရှုံးအောင်ဘယ်လိုရောက်အောင်မလဲတဲ့စိတ်ပြောင်းအောင်မယ်ဝိပဿနာညာဝိပဿနာစိတ်နဲ့အဲပညာဖြစ်လာလို့စိတ်ပြောင်းအောင်မယ်ဩဖောက်ပြန်တဲ့ယုတ်ဝေဒနာလို့သိခါဖောက်ပြန်တဲ့ယုတ်ဝေဒနာတော့တင်းကြီးပြီတဲ့စိတ်ကလေးဟာအဲတကား6ပေါက်အာယုံ6ပါးနဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဘာကိုသိလဲတဲ့အစ္စတသဏ္ဍာန်ကဖောက်ပြန်တဲ့ယုတ်ဝေဒနာပဲဒါပဲဒီတော့ဘဟိတကြပြန်တော့ဘာကိုသိတယ်လဲယုံနာသိတယ်ပြက်မျက်စီကမြင်လိုက်တဲ့အောင်ဒါလဲဖောက်ပြန်တဲ့ရုပ်ဝေဒနာနာရုပ်ပဲတွေ့သေးတယ်အတဏ္ဍေနာနဲ့ထိမှန်လိုက်တဲ့အချိန်ကဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲဒီအဲမျက်စီပေါက်ကမိမပဲယောက်ျားပဲချောတယ်လှတယ်လို့မရှိတော့ဘူးဖောက်ပြန်တဲ့ရုပ်ဝေဒနာနာရုပ်ကိုပိုက်ချသိလိုက်တယ်မျက်စီပေါက်ကနေပြီးတော့အဲ့ဒါမှနာရုပ်ကိုကွဲတယ်နာရုပ်သိတယ်လို့ခေါ်တယ်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်ဖြစ်တာပြက်တာပဲဒီလိုသိနေလို့ရုပ်ကိုသိသေးတာမဟုတ်သေးဘူးအစပဲရှိသေးတယ်အဲဒီတော့မြင်လိုက်တဲ့အချိန်ကမှဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလွတ်နေပြီရုပ်ရုပ်စင်နာစစ်တွေ့နေပြီအတ္တတခုပေါ်လာလဲဖောက်ပြန်တဲ့ရုပ်ဝေဒနာအနတ္တတခုပေါ်လာလဲဖောက်ပြန်တဲ့ရုပ်ဝေဒနာနာနဲ့ရုပ်နဲ့တွဲသိနေလျာလင်းရတာနဲ့စားလိုက်တဲ့အချိန်ကလဲချိုးတဲ့ခြင်းနဲ့ငါးနဲ့မရှိတော့ဘူးဖောက်ပြန်တဲ့ရုပ်ဝေဒနာကို
ကိုယ်နဲ့အတွင်းနဲ့ဒီမှန်လိုက်တဲ့အချိန်ကလည်းပူတယ်၊ကြိုက်တယ်၊ထုံတယ်ကျင်တယ်လို့မရှိတော့ဘူး။ဖောက်ပြန်တဲ့ရုပ်ဝေဒနာ၊မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကလည်းကောင်းတယ်မကောင်းတယ်လို့မရှိတော့ဘူး။ဖောက်ပြန်တဲ့ရုပ်ဝေဒနာ၊ဒါလည်းဒီလိုနဲ့မျက်စိကလည်းဖောက်ပြန်တဲ့ရုပ်ဝေဒနာ၊နားကလည်းဖောက်ပြန်တဲ့ရုပ်ဝေဒနာ၊ရုပ်နဲ့နာနဲ
ပြီးတော့ဓာတ်ကြီးလေးပါဘောကနေပြီးရုပ်ဝေဒနာဘောကစစ်ကြောင်းမယ်။ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ရုပ်နဲ့နာနဲ့တွဲသေးတယ်။အဲ့ဒီရုပ်နဲ့နာနဲ့တွဲသေးတော့လွတ်တော့မယ်။နာရုပ်ကိုချိန်နေတော့ခုနတုန်းကဖောက်ပြန်တဲ့သဘောသိတာကရုပ်ကိုပိုင်ချသိတဲ့စိတ်။ဝေဒနာကိုသိတဲ့စိတ်ကနာကိုပိုင်ချသိတဲ့စိတ်။ဝေဒနာကနေပြီးတော့ဖောက်ပြန်တဲ့ဖောက်ပြန်တယ်လို့သိတဲ့စိတ်နဲ့ဝေဒနာသိတဲ့စိတ်နဲ့ဒီစိတ်နဲ့စိတ်ကိုလွှတ်အောင်မယ်။ဝိပဿနာညာဝိပဿနာစိတ်လွတ်တော့မယ်အဲဘယ်လိုရှုလိုက်ကြလဲ။ဩဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီဘုရားဟောထားပါလားဝေဒနာဒီနာမရဲ့နာစိတ်ပြောင်းမယ်ဒီဝေဒနာဘောကဆက်ဖောက်ပြန်တဲ့သဘောရဲ့ဝေဒနာရဲ့ဖောက်ပြန်တဲ့သဘောတရားလည်းမသိဘူးဝေဒနာလည်းမသိတော့ဘူးဘာကိုပြောသိလိုက်ကြလဲဝေဒနာဒီနာပါလားဆိုပြီးနာစိတ်ပြောင်းလိုက်ဝေဒနာဘောနာတစ်ခုလဲနာစိတ်ဖြစ်ပြောင်းလိုက်နာရုပ်နှစ်ပါးကိုချိန်နေလိုက်ပြီအဲနာသိဖြစ်နေပြီဝေဒနာကနေပြီနာကိုပြောင်းလိုက်တယ်နာသိပြောင်းလိုက်တယ်ဒီဝေဒနာဘောကပြောင်းတယ်အဲစိတ်ကလေးတွေပြောင်းသွားတယ်ဒီဝေဒနာဘောကနေပြီးတော့လက်ဦးသိတဲ့စိတ်ကဘာသိလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဝေဒနာဒီညာမာလာနာသိပြောင်းလိုက်အဲလူ့အပြာမိဒီမှာဘယ်လိုလူ့အပြာလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့ဝေဒနာကနာသိကိုပြောင်းတော့အလေးအကျင့်ဒီမှာတရားခင်းရတယ်ကနဦးအလေးအကျင့်ကဝတိဘောကထောက်ပြန်တဲ့ရုပ်ဝေဒနာပေါ်တင်းနေတယ်တမာရီကအဲ့ဒီတမာရီကိုဖျက်ရအောင်ဒီဘက်စိတ်ကိုဝေဒနာကနေပြီးနံစိတ်ကိုပြောင်းရအောင်ပဲစိတ်ကလေးကဝေဒနာကကြီးဒီဝေဒနာကကြီးကတော့လော့အောင်ကြောင်းပါအဲ့တော့ဒီဝေဒနာကနေပြီးတော့နောက်စိတ်ကလေးကနေပြီးတော့ထောက်ပြန်တဲ့ရုပ်ဝေဒနာလက်ပေါ်လာရင်ထောက်ပြန်တဲ့ရုပ်ဝေဒနာသွားသိမရမဟုတ်ပါဘူးကထောက်ပြန်တဲ့ရုပ်ဝေဒနာမဟုတ်ပါဘူးဝေဒနာဒီနာပါกว่าဆိုစိတ်ကလေးပြောင်းတယ်အလို့ရပြန်လာပဲအဲလက်ဦးစိတ်ကလေးကတော့ထောက်ပြန်တဲ့သဘောလေးကိုသွားသိနောက်စိတ်ကနေပြီးပြန်ပြောင်းပြလိုက်တော့ဝေဒနာဒီနာပါกว่าမင်းယုံနာနှစ်ပါးလွတ်လိုက်နာစိတ်တစ်ခုတည်းဖြစ်တယ်အဲ့ဒီလိုအလူခဲနေတာလက်ဦးစိတ်ကလေးကတင်းနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာသွားတည်လိုက်တယ်ဝေဒနာဒီမင်းဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာနာပါနာစိတ်ကြောင့်လဲလက်ဦးစိတ်ကလေးကဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာကဝေဒနာဒီနာပါနာစိတ်ကြောင့်လဲအဲနာစိတ်ကနေပြီးတော့အဲဖောက်ပြန်တဲ့ရုပ်ဝေဒနာလက်ဦးစိတ်ကတော့ဖောက်ပြန်တဲ့ရုပ်ဝေဒနာဖြစ်တယ်နောက်စိတ်ကဝေဒနာဒီနာမ်စိတ်ကိုပြောင်းလိုက်တယ်ရှင်းစိတ်နဲ့နောက်စိတ်ဒီလိုပြောင်းနေရတယ်အလေးအကျင့်ဝေဒီပေါ်လဲနိုင်လာရောဝေဒနာပေါ်လာလဲနာမည်ရှိတော့တယ်ဖောက်ပြန်တဲ့ရုပ်ဝေဒနာမသိတော့ဘူးအဲ့ဒီစိတ်ချုပ်သွားပြန်ပြီဖောက်ပြန်တဲ့သဘောလည်းမသိတော့ဘူးဝေဒနာလည်းမသိတော့ဘူးဝေဒနာတစ်ခုတည်းနာမည်သိတော့တယ်တင်နာပေါ်လဲနာမ်တစ်ခုပဲနာပါလားတောက်နာပေါ်လဲနာမလားထုံနာပေါ်လဲနာမလားကြိုက်တာပေါ်လဲနာမဲကြက်တာပေါ်လဲနာမဲပူတာပေါ်လဲနာမဲအီးတာပေါ်လဲနာမဲလှုပ်တာပေါ်လဲနာမဲဗဟိတကြပြန်တော့အစ္စတသဏ္ဍာန်ကဝေဒနာဒီနာသိကြောင်းလိုက်ပြီဆိုတော့ဗဟိတမြင်လဲမြင်တဲ့သဘောကနာဤသဘောအဲနာသဘောပါလားကြားတဲ့သဘောကလည်းနာဤသဘောကြားတာလည်းနာမဲအဲနာနာလည်းနာမဲစားတာလည်းနာမဲထိတာလည်းနာမဲသိတာလည်းနာမဲယူတာလည်းနာမဲပောက်တာလည်းနာမဲနာတခုတည်းသိတာသိနေပြီတမလေးနာစိတ်ကနေပြီးတော့အဲ့ဒီခုနတုန်းကဝေဒနာဒီနာမဲနာတခုတည်းနဲ့အဲ့ဒီချိန်ညာသိလိုက်လို့ရှင်တော့ကိုကျုံနေပြန်ဘာကြောင့်လဲပြညာအယုဖြစ်နေလို့နာတခုတည်းဖြစ်နေတယ်ယုံနာမတွဲဘူးအဲအဲ့ဒီချိန်ညာသိလိုက်တော့အယုပါလေးပုံသွားတယ်နာတခုတည်းဖြစ်အဲ့ဒီတော့စိတ်တွေကိုသိမှစိတ်ရင်မသိရင်ကိုချိုးနေတာအဲ့တော့နာစိတ်ဖြစ်နေတဲ့နာမပေါ်မှာသမာဓိတည်တယ်နာမပေါ်မှာသမာဓိတော့ဝေဒနာတစ်ခုပေါ်လာအကုန်လုံးနာကြီးပဲတစ်ခုတည်းဖြစ်အေကောဓမောတစ်ခုတည်းတည်းရဲ့ကိုအဲ့တော့နာစိတ်ဖြစ်နေတော့တဲ့နာစိတ်ကနေပြီးတော့လွတ်အောင်ဆူအောင်မယ်ဝေဒနာကဖောက်ပြန်တဲ့ရုပ်ဝေဒနာပဲဝေဒနာကနေပြီးနာစိတ်ကြောင်းလိုက်နာစိတ်ကနေပြီးတော့နာသည်သူ့သဘောဘာလို့တတ်တယ်လဲဆိုသူ့သဘောလိုက်ချင်ဝေဒနာကိုသူ့သဘောလိုက်ချင်အဲ့ဒီတော့မှနာဤသဘောလက္ခဏာမြင်လားဘယ်လိုလက္ခဏာမြင်လားလဲနာဤသဘောဩနာဟာနာဤသဘောကဘာလဲယုတ်ကြည့်ညွတ်တတ်တဲ့သဘောပါလားသိပြီ
နာသဘောတွေလည်းအကုန်သိနာဤသဘောလည်းသိရုပ်ဤသဘောလည်းသိနာဤလက္ခဏာလည်းသိရုပ်ဤလက္ခဏာလည်းသိအဲ့ဒီလိုသိလာပြီဆိုလို့ရှိရင်လက္ခဏာသဘာဝသိလာပြီသိလာပြီဆိုလို့ရှိရင်ဩနာဤသဘောကိုဝေဒနာဒီနာမယ်နာဤသဘောဟာသူ့ဘောဘာလို့တတ်တယ်လဲဆိုသူ့သဘောကိုလိုက်ကြည့်တယ်ဘုရားကသူ့သဘောရှိသူ့သဘောလိုက်ကြည့်တယ်ဝေဒနာဘောကိုသူ့သဘောလိုက်ကြည့်နာဤသဘောကိုသူ့သဘောဘာလို့တတ်တယ်ဟောအစ္စတတဏ္ဏကမဟာဘုဥ္ဒကြီးလေးပါပေါ်လာတဲ့အချိန်ကရုပ်ဝေဒနာကိုဒုက္ခကိုခံစားလိုက်တယ်။ဗဟိတကြာတော့ဒုက္ခကိုခံစားလိုက်တယ်။ခံစားခြင်းလက္ခဏာသဘာဝသာရှိပါလား။လက္ခဏာကနာဤသဘောတရားခံစားခြင်းလက္ခဏာခံစားပြီးပြည့်တဲ့သဘောအစ္စတတဏ္ဏကဝေဒနာဘောကနေပြီးလက်ဦးကတော့နာစိတ်နာစိတ်ကသူ့သဘောလိုက်ပြီးကြည့်လိုက်တယ်နာဤသဘောဘာလို့တတ်တယ်လဲလို့ဝေဒနာဘောမှာသူ့သဘောလိုက်ကြည့်တော့အော်တင်နာလေးလည်းခံစားလိုက်တယ်တောင်းနာလေးလည်းခံစားလိုက်တယ်ထုံနာလေးလည်းခံစားလိုက်တယ်ကြိုက်ထားလေးလည်းခံစားလိုက်တယ်အောက်နာလေးလည်းခံစားလိုက်တယ်ကြက်တဲလာတာလည်းခံစားလိုက်တယ်ဖွဲ့စည်းလာတာလည်းခံစားလိုက်တယ်ချွေးကြလာတာလည်းခံစားလိုက်တယ်ပူတာလည်းခံစားတယ်အီးတာလည်းခံစားတယ်လှုပ်လာလေးလည်းခံစားတယ်အော်အစ္စတတဏ္ဏကဓာတ်ကြီးလေးပါဘောမှာလည်းခံစားတယ်သဘောတရားတစ်ခုတည်းပါလားဗဟိတကြပြန်တော့လေနာဟာအခြင်းကိုလည်းခံစားလိုက်တယ်အတန်ကိုလည်းခံစားတယ်အနံ့ကိုလည်းခံစားတယ်ခံစားခြင်းလက္ခဏာသဘာဝသာရှိပါလားသက္ကာ၆ပေါက်ကအာယုံ၆ပါးကပြည့်မျက်စိပေါက်ကလည်းနာဤလက္ခဏာခံစားတဲ့သဘောနားပေါက်ကလည်းအတန်ကိုခံစားတဲ့သဘောလျာပေါက်အနံ့ကလည်းအနံ့ပေါ်မှာလည်းခံစားတဲ့သဘောအဲရတာကလည်းခံစားတဲ့သဘောသက္ကာ၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနာဤလက္ခဏာခံစားတဲ့သဘောတစ်ခုတည်းဖြစ်သွားပြီဝိဇ္ဇာနဲ့ဆုံးသွားတယ်နာဖြစ်ပြက်ဆုံးသွားတယ်ဘယ်လိုနာဖြစ်ပြက်ဆုံးလဲနာဖြစ်ပြက်ဖြစ်ပြက်ဆုံးတယ်ဆိုတာဘယ်ဟာဖြစ်ပြက်ဆုံးလဲနာဖြစ်ပြက်ဆုံးอ่ะသောတာပန်များနာဖြစ်ပြက်ဆုံးရမယ်ဖြစ်တာပြက်တာဒီလိုမြင်နေသေးလို့ရှိလို့ရှင်ဘာဖြစ်တာပြက်တာလဲနာဖြစ်ပြက်ဟာဘာလဲအဲ့တော့နာဖြစ်ပြက်နေတာမရှိတဲ့စိတ်တွေဖြစ်ပြက်နေတာသိကြရလားမျက်စိဘောက်ကလည်းဖြစ်ပြက်နေတဲ့စိတ်တွေနာဘောက်ကလည်းဖြစ်ပြက်နေတဲ့စိတ်တွေနှာခေါင်းဘောက်ကလည်းဖြစ်ပြက်နေတဲ့စိတ်တွေလျှာဘောက်ကလည်းဖြစ်ပြက်တဲ့စိတ်တွေကိုယ်ဘောက်ကလည်းဖြစ်ပြက်တဲ့စိတ်တွေမနှောကလည်းဖြစ်ပြက်နေတဲ့စိတ်တွေစိတ်တွေဖြစ်ပြက်နေတဲ့စိတ်အခုဖြစ်ပြက်ဆုံးသွားပြီဘာကြောင့်လဲတဲ့ရုပ်စိတ်နာစိတ်ရုပ်လက္ခဏာနာလက္ခဏာမြင်သွားပြီနိဗ္ဗာန်ဆိုတာရုပ်နာပေါ်မှာဆုံးတာအဲ့တော့နာဖြစ်ပြက်ဆုံးသွားပြီဘာကြောင့်နာဖြစ်ပြက်ဆုံးသွားလဲဖြစ်ပြက်ဆုံးတဲ့သဘောကိုနောက်ပြောပြအဲအခုဟာဧကောသမောတစ်ခုတည်းတည်သွားပြီနာဤလက္ခဏာတစ်ခုတည်းရှိတယ်မျက်စိပေါက်ကလည်းမြင်မြင်လာတဲ့သဘောတရားကြတော့နာဤလက္ခဏာတစ်ခုတည်းတည်ပြီဝေဒနာဒီနာနာဤသဘောဘာလို့တတ်လဲသူသဘောလိုက်ကြည့်လိုက်တော့ခံစားတဲ့သဘောတရားလေးတွေ့နေပြီမျက်စိကလည်းမြင်လိုက်တဲ့အချိန်ကခံစားတဲ့သဘောတရားကြားလိုက်တဲ့အချိန်ခါလဲခံစားတဲ့သဘောတရားနာနေအချိန်ခါလဲခံစားတဲ့သဘောတရားသွားလိုက်တဲ့အချိန်ခါလဲခံစားတဲ့သဘောတရားထိလိုက်တဲ့အချိန်ခါလဲခံစားတဲ့သဘောတရားသိလိုက်တဲ့အချိန်ခါလဲခံစားတဲ့သဘောတရားထိုင်တာလေးလဲခံစားတဲ့သဘောတရားယူတာလေးလဲခံစားတဲ့သဘောတရားပေါက်လိုက်တာလေးလဲခံစားတဲ့သဘောတရားလှမ်းလိုက်တာလေးလဲခံစားတဲ့သဘောတရားချလိုက်တာလေးလည်းခံစားတဲ့သဘောတရားထိလိုက်တာလေးလည်းခံစားတဲ့သဘောတရားအိပ်လိုက်တာလေးလည်းခံစားတဲ့သဘောတရားတခုတည်းဧကောဓမောတခုတည်းဒီဧကောဓမောဧကောဓမောဆိုတာဘာကိုခေါ်တာလဲဧကောဓမောဆိုတာညာဤလက္ခဏာယုတ်ဤလက္ခဏာပေါ်တည်ကြည်တာအခုတည်းဖြစ်နေတာဧကောဓမောလို့ခေါ်တယ်အဲဧကောဓမောတည်သွားပြီဘာကိုလဲတဲ့ဧကောဓမောယုတ်နာပေါ်ကိုတည်ကြည်တာတမာရီအဲဧကောဓမောဖြစ်ပြဆုံးသွားပြီညာဖြစ်ပြဆုံးသွားပြီညာဖြစ်ပြဆုံးတာကဘယ်ဟာခေါ်ပါသလဲကျေကိုရှုကြမရှုတော့နာဖြစ်ပြက်ထုံသွားတယ်အဲနာဖြစ်ပြက်ကဘာလဲတဲ့လက်ဦးတော့ကအတိတ်ကတော့ဖြစ်ပြက်နေတဲ့စိတ်ကဘယ်စိတ်တွေလဲတဲ့ပရိစ္ဆသမုပ္ပါလဲတဲ့ဘယ်လိုပရိစ္ဆသမုပ္ပါလဲတဲ့မျက်စိဘောက်ကနေပြီးတော့ပရိစ္ဆသမုပ္ပါလဲနေတာကိုယ်စိတ်ဝက်စိတ်နွားစိတ်အဲဓမ္မစိတ်တရားစိတ်ဘုံကြီးစိတ်ကိလရှင်စိတ်ရွှေဘုံဖျားစိတ်ကြောက်စိတ်ဘုရားစိတ်အဲ့ဒီစိတ်တွေဖြစ်အဲ့ဒါစိတ်တွေဟာရတွေလဲနေဘယ်လိုလဲနေလဲတဲ့ပရိစ္ဆသမုပ္ပါမျက်စိဘောက်ကလဲနေလိုက်တာဘယ်လိုလဲနေလဲဒကမအမြင်တော့ဒကမသိရစေဒကာအမြင်တော့ဒကာသိရစေဘုံကြီးမြင်တော့ဘုံကြီးရဲ့လို့သိရစေသီလာရှင်မြင်တော့သီလာရှင်ရဲ့လို့သိရစေခွေးကိုမြင်တော့ခွေးကိုသိရစေနွားကိုမြင်တော့နွားကိုသိရစေကားကြီးမြင်တော့ကားကြီးရဲ့လို့သိရစေရေမြင်တော့ရေကိုသိရစေ
တော်ဝင်မြင်တော့တော်ဝင်သိတယ်စေ၊တောင်းဝင်မြင်တော့တောင်းဝင်သိတယ်စေ၊ညည်ကြီးကိုမြင်တော့ညည်ကြီးကိုသိတယ်စေ၊ငါးကြီးမြင်တော့ငါးကြီးသိတယ်စေ၊ကြောက်စင်းလုံးဖျားကြီးမြင်တော့ကြောက်စင်းလုံးဖျားကြီးရဲ့လို့သိတယ်စေ၊အဲ့ဒီစိတ်တွေကရှိလို့လား။မရှိတဲ့အဲ့ဒါစိတ်ကလည်းခါတာတွေခေါ်တယ်။အဲ့ဒါစိတ်ကဖြစ်ပြနေတဲ့စိတ်တွေ။အဲ့ဒါနာဖြစ်ပြနေတဲ့စိတ်။စိတ်အဲ့ဒါပ
တိယင်တက္ကမစေတက္ကတိယင်တက္ကစေကြောက်စင်းကိုဖျားကြီးသိရင်ကြောက်စင်းကိုဖျားကြီးစေရွှေဘုံဖျားကြီးသိလိုက်ရင်ရွှေဘုံဖျားကြီးသိတယ်စေကဲတက္ကမကြီးဒီတက္ကကြီးဒီ24နာရီရှိတဲ့အနေကရွှေဘုံဖျားကိုသိတဲ့စိတ်ကဘလောက်ရှိသလဲအဲကြောက်စင်းကိုဖျားကြီးကိုသိနေတဲ့စိတ်ကဘလောက်ရှိသလဲမြင်လိုက်တဲ့စိတ်ကတက္ကမမြင်တက္ကမသိတဲ့စိတ်ကခဏလေးတက္ကမအပေါ်မှာယာကစိတ်ကြဲဒေါသစိတ်ကြဲမောဟစိတ်ကြဲဒီစိတ်ကြီးကများလိုက်တာပရိစ္ဆာသမုပ္ပါမျက်စိပေါက်ကလည်းလဲပြီးအဲလဲကုန်မျက်စိပေါက်ကနေပြီးတော့အဲဖြစ်ပြက်နေသေးသလားဗျပရိစ္ဆာသမုပ္ပါစိတ်ကြီးဖြစ်သေးသလားနားပေါက်ကလည်းဖြစ်နေအောင်မယ်ဘယ်လိုဖြစ်တလဲတော့ပရိစ္ဆာသမုပ္ပါလဲတာနားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ခါဒကမအတန်လေးကြားတော့ဒကမအတန်သိတယ်စေဒကအတန်ကြားတော့ဒကအတန်သိတယ်စေလေဒီအတန်ကြားတော့လေဒီအတန်ရလို့သိတယ်စေခွေးတန်ကြားတော့ခွေးတန်ရလို့သိတယ်စေဝက်တန်ကြားတော့ဝက်တန်ရလို့သိတယ်စေဘဲတန်ကြားတော့ဘဲတန်ရလို့သိတယ်စေကားတန်ကြားတော့ကားတန်ရလို့သိတယ်စေဒီစိတ်ကြီးဖြစ်ပုံပြီအတန်နဲ့နားနဲ့ထိမှလည်းဒီစိတ်ကြပါလေတဲ့စိတ်ကသင်္ခါရအဲ့ဒါကြီးကပါလေနံဖြစ်ပြက်ကဲနံဖြစ်ပြက်နေတာသိကြရဲ့ဖြစ်ပြက်ဆုံးတယ်ဖြစ်ပြက်ဆုံးတာဘာကိုဖြစ်ပြက်ဆုံးတာအဲဧကောဓမောတဲ့ဘာကိုဧကောဓမောလဲသေသေးချာချာစိတ်တွေကိုသဘောကိုပေါက်အောင်လာတာသေသေးချာချာကိုဒီမှာအကြောင်းတရားအကျိုးတရားသစ္စာတွေဟောနေတာသဘောပေါက်အောင်နိုင်တော့ဒီမှာနာရင်းနဲ့လည်းသဘောပေါက်ပြီးတော့ဒီမှာသစ္စာလေးပါရအောင်အဲ့ဒါနားပေါက်ကလည်းစိတ်ဓာတ်တင်ဟာရတွေဖြစ်ပြီးတော့တခါလည်းနံဖြစ်ပြက်နေတဲ့စိတ်အဲ့ဒီစိတ်တွေမျိုးဖြစ်နေလို့ရှိရင်မြန်မြန်လုံးကြမြန်မြန်လုံးကြလူ၁၀သိန်းစီလို့လူတယောက်မှမဖြစ်ဘူး။ဘာကြောင့်လဲတော့ခွေးဖြစ်မယ်ဝက်ဖြစ်မယ်နွားဖြစ်မယ်ကြက်ဖြစ်မယ်ရေတွေကငါဖြစ်မယ်တလိ္ခာကြီးဖြစ်ကြမယ်ပိတ်ကြာကြီးဖြစ်ကြမယ်ငရဲကြီးဖြစ်ကြမယ်ဒီလိုမျက်စိကလည်းဒီလိုမြင်ရမယ်။နားကလည်းဒီစိတ်ကြီးဖြစ်ကြမယ်။မျက်စိကလည်းဒီစိတ်ကြီးဖြစ်ကြမယ်ဆိုအနည်းအများလုံးကြ။နားကဖြစ်သေးသလားနှာခေါင်းကလည်းဖြစ်နေအောင်မယ်။စိတ်ကြီးဖြစ်နေ။မွေးလာနန်းတော့မွေးတယ်လို့သိတဲ့စိတ်။ဟောင်းသောနန်းတော့ဟောင်းသောနန်းတယ်လို့သိတဲ့စိတ်။သင်းနာလေးနာတော့သင်းတယ်လို့သိတဲ့စိတ်ရှင်သောနာတော့ရှင်သောနာတယ်လို့သိတဲ့စိတ်ပုပ်သောနာတော့ပုပ်သောနာတယ်လို့သိတဲ့စိတ်အဲ့ဒီစိတ်တွေကများများပြောင်းကြအဲ့ဒါတွေကဘာလဲနာဖြစ်ပြနေပြီအဲပရိစ္ဆာသမုပ္ပါလဲပြီးဝေဒနာတဏှာကုနေပြီဒါတွေကအဝိဇ္ဇာတဏှာဥပါဒံဘဝပြောလို့ဒီလိုမရဘူးဒါကလူတိုင်းသိအဲ့ဒါတွေကဘာလဲတဲ့အဲ့ဒီစိတ်တွေဖြစ်နေဝေဒနာတဏှာကြီးအဲပါရနှစ်သက်တဲ့ဟာလေးဆိုရင်လောဘပုပ်သောနာနဲ့ဆိုမခံစားနိုင်တဲ့ဒေါသအဲ့ဒါဝေဒနာတဏှာကြီးပဲဒါဖြစ်ပုံပြီးအဲ့ဒါစိတ်ကြီးအင်းအင်းများပြောင်းကြတော့အဝိဇ္ဇာတဏှာညွန့်နေလို့ကတော့မရဘူးဥပါဒံဘဝလိုဇာတိလာတော့အပြင်ဘက်နေနေလို့ကတော့မရဘူးအစ္ဆကတဏှာကဒီမဲ့မျက်စိကလည်းဒီမဲ့အသင်းကလည်းလည်းဒီမဟုတ်မျက်စိကလည်းဒီမဟုတ်စိတ်ကလည်းပရိစ္ဆာသမုပ္ပါဘယ်ရလာတဲ့စိတ်ကလည်းစိတ်တွေကဖြစ်တာအသင်းကလည်းဓမ္မသဘောမျက်စိကလည်းဓမ္မသဘောအတန်ကလည်းဓမ္မသဘောနားကလည်းဓမ္မသဘောစိတ်တွေကဖောက်ပြန်စိတ်တွေကလည်းအဲ့တော့နှာခေါင်းပေါက်ကလည်းအနံ့ကလည်းဓမ္မဘောနှာခေါင်းကလည်းဓမ္မဘောစိတ်ကြီးကလည်းအဲပရိစ္ဆာသမုပ္ပါဆိုစိတ်ကလည်းအဲ့တော့ဒီစိတ်ကြီးဖြစ်ကုန်ပြီအဲ့ဒီစိတ်ကြီးဖြစ်တိုင်းဖြစ်တိုင်းဟာဘယ်သွားမလဲအပေလေးပါကြီးအဲ့တော့နှာခေါင်းပေါက်ကပရိစ္ဆာသမုပ္ပါလည်းလေးလာတဲ့မဟုတ်သေးဘူးဗျလျှာပေါက်ကလည်းလေးဦးမယ်လျှာပေါက်ကဘယ်လိုနေသလဲတဲ့စားလိုက်တဲ့အချိန်ခါလျှာနဲ့ရသားနဲ့စားလိုက်တဲ့အချိန်ခါပရိစ္ဆာသမုပ္ပါလည်းပြာမင်းဘယ်လိုလည်းပြာလဲချူရာလူစားတော့ချူတယ်လို့သိတယ်စိတ်တသိက်နာနာစားတော့နာတယ်လို့သိတယ်စိတ်ရှင်နာစားတော့ရှင်တယ်လို့သိတယ်စိတ်စတ်ထားလေးစားတော့စတ်တယ်လို့သိတယ်စိတ်ပူရာစားတော့ပူတယ်လို့သိတယ်စိတ်သိကြည့်ပုံများဘူးအဲ့ဒါပရိစ္ဆာသမုပ္ပါရတာဘောကနေပြီးတော့ရတာကလဲတာမဟုတ်ဘူးဓမ္မသဘောလျှာကလဲတာမဟုတ်ဘူးဓမ္မသဘောစိတ်တွေကလဲတာပရိစ္ဆာသမုပ္ပါလဲတာစိတ်တွေကလဲတာအဲ့ဒါပါလေတဲ့ဝေဒနာတဏှာကုနေတော့စိတ်တွေကဖြစ်ပြည့်အဲ့ဒါများများဒီလိုဖြစ်နေကြမယ်ဒီလိုစားနေလို့ဒီလိုသိကြမယ်ဆိုရင်အဲဒကာဒကမများချိုတယ်လို့သိလိုက်ပြီဆိုရင်ချိုတယ်ပေါ့ကောတဏှာဖြစ်သွားလိမ့်မယ်ကြိုက်နေတဲ့ရာဂစိတ်လောဘစိတ်ဖြစ်သွားမယ်ပိတ်ချဖြစ်နေမယ်စိတ်ကြီးများများပြောင်းကြမပြောင်းလို့ကတော့မရဘူးသီသာသနာနောက်ပိတ်ဆုံးသာသနာပြောင်းရင်ပြောင်းမပြောင်းရင်တခါတည်းလေးပဲထောက်ပြီးမိုးကြောခိုင်းကြဦးဇင်းကတော့တေတို့ကြီးပဲ
เดี๋ยวนี้ฮอดล่ะเด้อครับสามัญตะลงมาเดี๋ยวนี้ฮอดล่ะเอ้ยละยาบอกก็แลนี่ไปแล้วดิแม้สิทธิ์ตะตินขาระดิผิดไปแล้วตะคาระปริสัตตมุขบาเลบาย่อจ้าบาจังเลยแต่ไอ้สิทธิ์ดิဆိုတာဘာလဲปริสัตตมุขบาခေါ်တယ်အဲ့ဒါလျာဘောက်ကလည်းဒီမှာပริสัตตมุขบาဖြစ်ကုန်တာကိုဘောက်ကရောတဲ့ဖြစ်နေဦးမယ်ကောင်းတာ၄ဒီလိုက်တော့သာရတယ်လောဘစိတ်မကောင်းတာကိုဒုက္ခဝေဒနာဖြစ်လာတော့ แต่จีบิบาปอลาတော့เบลุตั้วตีไล่เดปริสัตตมุขบาสิทธิ์ဖြစ်กုန်เนี่ยเบลุผิดละตินาปอรอตินเนลุตีเดเสกောင်းนาปอรอตองเนลุตีเดเสกถုံนาปอรอถုံเนลุตีเดเสกเจนนาปอรอเจนเนลุตีเดเสกอัณนาปอรออัณเนลุตีเดเสกไกถาปอรอไกเตลุตีเดเสกจัตถาปอรอจัตเตลุตีเดเสกชุ้ยจาลาတော့ชุ้ยจาลาเดลุตีเดเส ปูราปอรอปูเรลุติเดเสอีถาปอรอเอเรลุติเดเสลุงถาปอรอลุ่ดเดลุติเดเสโตนาปอรอต้นเดลุติเดเสยาราปอรอยาเดลุติเดเสชันถาราปอรอชันถาเรลุติเดเสสิงเหราปอรอสิงเหเดลุติเดเสเลยามีปริสัตตมุขปะกูบอกกะตั้วเปียนนี่ไส้ตะตินขาระดิเจ็บกุมเบมาละนันนี่ผิดเป็ดกุมเอ้อผิดเป็ดเลยสรนันผิดเป็ดนี่ล่ะเอ้อเมสิบอกกะละนันผิดเป็ด นาบอกกะแลนำผิดเป็ดนครบอกกะแลนำผิดเป็ดนี่เป็นละยาบอกกะแลนำผิดเป็ดนี่เป็นกูบอกกะแลนำผิดเป็ดเป็นมโนกะแลนำผิดเป็ดนี่อုံแมเบลุผิดละก้องดาเลยตีไล่ต่อตายาเดลောบะเสตายาเดโลตีเดเสมตายาတော့ตีไล่เดเสละมตายาบุโลตีไล่เดเสเอ็นเสกนี่ผิดบ่เอ้อดาบาละปริสัตตมุขปาแลเป็ดเมษีกะแลดาจอกพะยาศีลกูรอเมจีกะเอ้อเนตะยะเนติงเน ตีนเลยเนี่ยเนี่ยเนี่ยเจ๋เลยเนี่ยเจ๋เลยปริสัตตมุขปะเนี่ยเลยเนี่ยตีนเนี่ยตีนเลยเนี่ยเนี่ยเนี่ยสิบอกกะนี้ไม่ตีโลชิยเนี่ยไล่ขาจิปริสัตตมุขปะหน้าบอกกะแลนี้ไม่ตีโลชิยเนี่ยไล่แม้มีย่องนครบอกกะแลปริสัตตมุขปะตีนสิปริสัตตมุขปะဆိုတာအပြင်ပဲစိတ်သိနေလို့မရဘူးအစ္စတသဏ္ဍာန်ကစိတ်ကိုသိမှာအဲ့ဒီတော့ နှာခေါင်းပေါက်ကလည်းနေမသိရင်နဲ့လိုက်မယ်ဖရာပေါက်ကလည်းနေမသိရင်လက်နေမယ်အဲ့ဒါပါလဲတဲ့အပယ်လေးပါသုံးဆုံးမြုပ်ပြီးတော့တန်ត្រာကြီးကိုလဲတဲ့တရားမြုပ်တရားအဲ့ဒီလိုဖြစ်ပြီးအဲ့ဒီလိုသိမယ်ဆိုရင်ကိုချိုးနဲ့မှမြန်မြန်လုပ်အဲ့ဒီတော့လဲတဲ့တရားရှိရင်လွတ်မြောက်သွားတဲ့တရားရှိလွတ်မြောက်သွားတဲ့တရားခုနကတုန်းကဟောလိုက်တဲ့ခုနကအခုဟာပရိစ္ဆာသမုပ္ပါလဲတဲ့တရား ပရိစ္ဆာသမုပ္ပါလွတ်မြောက်တဲ့တရားသန္တရာကိုဖွဲ့မြောက်တဲ့တရားလွတ်မြောက်သွားတဲ့တရားပရိစ္ဆာသမုပ္ပါဝေရဏကိုတဏှာမဖြစ်တဲ့တရားကဘယ်တရားလဲဥပါဒါမဖြစ်တဲ့တရားဘယ်တရားလဲခုနာတော့ကဟောလိုက်တဲ့တရားကနာဤလက္ခဏာသဘောကစကားချောက်ပေါက်ကအာယုံချောက်ပါပရိစ္ဆာသမုပ္ပါစိတ်တွေမဖြစ်တော်ဘူးဘာစိတ်ဖြစ်တယ်လဲတဲ့နာဤလက္ခဏာသဘာဝပဲရှိတော်တဲ့နာဖြစ်ပြဆုံးနေပြီ စိတ်ဓာတ်သင်္ခါရဒီမှာဖြစ်တော်ဘူးမျက်စိပေါက်ကလည်းမြင်စေနားနဲ့အသားနဲ့ကြားစေနှာခေါင်းနဲ့အနားနဲ့နမ်းစေလျှာနဲ့ရသားနဲ့စားစေကိုယ်နဲ့အတွေ့နဲ့ထီစေမနှောနဲ့ဓမ္မနဲ့သီစေစကားချောက်ပေါက်ကအာယုံချောက်ပါတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနာဤလက္ခဏာတစ်ခုတည်းရှိတော်မျက်စိပေါက်ကလည်းပေါ်လာတဲ့အကြောင်းအားလျော်စွာတိုက်ခိုက်လိုက်တဲ့အချိန်ခါနာဤလက္ခဏာခံစားတဲ့သဘောလေး အသံကိုလည်းခံစားတဲ့သဘောလေးအနတ်ကိုလည်းခံစားတဲ့သဘောလေးအတွေ့ကိုလည်းခံစားတဲ့သဘောလေးဓမ္မကိုလည်းခံစားတဲ့သဘောလေးတခုလည်းပြည့်နေဒီကောနာဖြစ်ပြည့်ဆုံးနေရှေ့ဆက်စရာမရှိဘူးနာဖြစ်ပြည့်ဆုံးနေဆိုတာအဲ့ဒါဖြစ်ပြည့်ဆုံးနေဖြစ်ပြည့်ဆုံးနေအဲ့ဒါဝေဒနာတွေတခုပြီးတခုဖြစ်တာပြက်တာဆိုတာဒါဖြစ်ပြည့်မဟုတ်ဘူးနာဖြစ်ပြည့်ဆုံးသွားပြီလုံးစရာမရှိတော့ဘူးအဲ့ဒါသ
တာတော့အမြင်တာကြတာဖြစ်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 တာဒါကလေးလေးပဲ။နာဖြစ်ပြက်မြောင်ကြည့်ဘယ်လိုဖြစ်ပြက်နေတယ်လဲနာနေစိတ်တွေဘယ်လိုဖြစ်ပြက်တယ်လဲဆိုတော့အဲ့တော့ဦးစင်းလို့လဲကိုစိတ်ကလေးကိုစိတ်လာတော့ဒီစိတ်တွေပြီလားစိတ်တွေကတော့သိပါရဲ့ဗျာကိုစိတ်ကလေးကိုစိတ်ထားတော့သူများစိတ်တွေကိုမသိဘူးကိုစိတ်ကိုစိတ်လာတယ်ကိုစိတ်ကိုစိတ်လာတော့စိတ်ကလေးတွေအကုန်ပြီလားအဲ့တော့ဒကာရမများလဲကိုစိတ်ကလေးကိုစိတ်အဲ့ဒီတော့အခုသံသရာလွတ်မြောက်ရာလွတ်မြောက်ကြောင်းဆွမြောက်ရာဆွမြောက်ကြောင်းမှာဘယ်လိုလုံးမလွတ်မြောက်မလဲတဲ့အဲသတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်လို့ရှိရယ်နာမ်ဖြစ်ပြဆုံးသွားပါလိမ့်မယ်နာမ်ဖြစ်ပြဆုံးသွားပြီဆိုလို့ရှိရယ်
กายาตรีปิฐังกายานุปัตตนาพะยะฮอดกายาตรีปิฐังกายานุปัตตนากะเบโนติโลกายาตรีปิฐังกายานุปัตตนาแลยกเวรณาโนนังขันธ์ซะเดตบอเตียาลีตะคูเดผิดเนจินจองမြင်လာလေဦးသိလိုက်တာကဘာကိုသိလိုက်လဲယုတ်ဝေရဏခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ကာယသတိပဋ္ဌာန်အဲပောတာဘာမြသိတာကာယသတိပဋ္ဌာန်ကာယနုပါဒနာတဲ့အဲမျက်စီပေါက်ကလည်းအသင်းနဲ့မျက်စီနဲ့တိုက်ခိုက်လိုက်တဲ့အချိန်ကဘာကိုပဲသွားကြည့်လဲနာမ်ဖြစ်ပြဆုံးသွားပြီနာမ်ဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြည့်ကိုသိလိုက်အပြည့်သဘောလေးသိလိုက်တာကာယ ानु ပါဒနာခံစားတဲ့သဘောလေးပြတ်သွားပြီလို့သိလိုက်တာနားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကအတန်တစ်ခုပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာအဲနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာဖလျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ခါယတာဤရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့အပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့အပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာတကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီးအဲ့ဒါမှသောတာပန်ညာဘုရားကဟောထားတာအလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးအခုတော့ကာယသတိပဋ္ဌာန်လဲကာယသတိပဋ္ဌာန်လဲဝေဒနာသတိပဋ္ဌာန်ပြောလို့ပြောစိတ်ဓာတ်သတိပဋ္ဌာန်ပြောလို့ပြောဓမ္မသတိပဋ္ဌာန်ပြောလို့ပြောအဲ့ဒါသတိပဋ္ဌာန်တရား4ပါးကိုခွဲတာဒီကနေ့ကလည်းရက်ကုန်ကြီးဖြစ်တော့သတိပဋ္ဌာန်တရား4ပါးဦးစဉ်ကဆုံးအောင်ဟောခြင်းတာအခုကရက်ကလည်းတိုးနေတော့ဥတ္တဉောင်းကနောက်ထပ်ပြင်ပါလို့ထူတော့မပြင်တော့ဘူးတဲ့တော်ပြီတဲ့ဒီကနေ့အပေါ်မှာဥတ္တဉောင်းကလက်ချင်ကပြင်ပါအောင်လို့ဦးစဉ်ကတော့သတိပဋ္ဌာန်တရား4ပါးဆုံးအောင်ဟောခြင်းတာဥတ္တဉောင်းကမပြင်တော့ဘူးတဲ့တနေ့ကနေ့နေ့ပဲပြီးပါပြီလို့ဆိုလျှောက်တော့တော့ပြန်ရတော့မှာဗျအဲဒါဒီကနေ့ဒကာဒကမများဖယားကဟောထားတယ်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာသိတာသတိပဋ္ဌာန်သိတာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာဆိုတာသတိပဋ္ဌာန်တရား၄ပါးကွဲကွဲပြားပြားကြီးဘုရားဟောထားတယ်အဲကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာသောတာပါများသိတာအဲ့တော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိပညာဟုတ်လားသမထနဲ့ဝိပဿနာဆိုတာတချို့သမထဝိပဿနာလည်းမကွဲဘူးသမထကဘာလဲတဲ့ယုံနာဖြစ်လာပြီဆိုရင်ယုံနာဖြစ်တယ်လို့သိရင်သမထပဲလားမအဲ့တော့သမထနဲ့ဝိပဿနာလည်းမကွဲဘူးအဲ့တော့သမထနဲ့ခုနကကာယသတိပဋ္ဌာန်ကာယနုပါဒနာသမထနဲ့ဝိပဿနာလေသမထနဲ့ဝိပဿနာဆိုတာဒကား6ပေါက်အာယုံကအာယုံ6နဲ့တက်ခဲ့တယ်တက်ခဲ့လိုက်တော့မျက်စိနဲ့မြင်လိုက်တဲ့အချိန်ကဉာဏ်ဤခံစားမှုသဘောတည်းကိုသိလိုက်တာသမထခံစားတဲ့သဘောပြက်တဲ့သဘောတည်းသိလိုက်တာဝိပဿနာကိုအပြက်ကိုသိလိုက်တာဝိပဿနာခံစားတယ်လို့အဖြစ်သဘောတည်းသိလိုက်တာသမထသမထနဲ့ဝိပဿနာလည်းမကွဲဘူးလုံးနဲ့ခြားတစ်ပါးကြည့်တချို့ကဒီမှာစာအုပ်ကြည့်ကြည့်ပြောတော့ခန္ဓာလည်းမရှိဘူးကိုယ်ကိုယ်ကိုတော့အထင်ကြီးပြီးတော့တခါတည်းသမထနဲ့ဝိပဿနာလည်းမကွဲဘူးအဲ့ဒါအဖြစ်သဘောကိုသိလိုက်တာသမထအပြက်သဘောကိုသိလိုက်တာဝိပဿနာအဲ့ဒါဝိပဿနာသမထနဲ့ဝိပဿနာနဲ့တွဲနေသမာဓိနဲ့ပညာနဲ့တွဲတယ်အဲ့ဒါမျက်စိပေါက်ကနေပြီးတော့အသေးတစ်ခုပေါ်လာတဲ့ခံစားတဲ့သဘောတည်းကိုသိလိုက်တာသမထခံစားတဲ့သဘောအပြက်သဘောတည်းသိလိုက်တာဟုတ်ဝိပဿနာနာနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကအတန်ပေါ်မှာခံစားတဲ့သဘောလေးကိုအဖြစ်သဘောလေးသိလိုက်တာသမထအပြည့်သဘောလေးကိုသိလိုက်တာဝိပဿနာခံစားတဲ့သဘောလေးကိုပြက်တယ်လို့သိလိုက်တာဝိပဿနာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာခံစားတဲ့သဘောလေးကိုသိလိုက်တာအဖြစ်သဘောလေးသိလိုက်တာသမထခ
看咋的怎么啊别怎么你不定下尾巴的嘛。来呀呢亚达呢咋来这些个亚达一又过嘛。看咋的怎么你不别怎么你定下怎么差。进来的路看咋的怎么你进来的定下。怎么差。看咋的怎么啊别怎么你定下尾巴的嘛。我呢对呢听忙来这些个。啊对又过嘛看咋的怎么你定下怎么差。看咋的啊别怎么你定下尾巴的嘛。门后呢，他妈呢，放松来这健康，他妈一有我嘛，看啥的，他往里屋子来查怎么查，看啥的，他往，而且他往里屋子来查尾巴的呢，怎么查呢？尾巴的呢？他妈的几年的，他妈的几年的，他妈的多大辈下的？他妈的，年纪呢，而且呢，放松来这健康，这肯定嘛，表嘛说也不着，这苦地的，一个高这么，这苦地的低了。一个这么个，这蝴蝶发来，你是呢？面来男的家的，男的啥的，这蝴蝶片，你是个面来的健康，看啥的？怎么的？为啥的？哎，他怎么的？男的啊，男的家来的健康来看啥的？怎么的？地里个怎么的？啊，男的那靠呢？起码来个啊，男宝妈看啥的？怎么的？地里个怎么的？你是个的啊，现在不过来的看啥的？怎么的？地里个怎么的？啊，咱们这户家来的看看啥的？怎么的？地里个怎么的？သမားကြီးစိတ်ကလေးမပြောင်းတော့ဘူးမပြည့်ပြတ်တော့ဘူးသမားကြီးတီးနေပြီအဲခံစားတဲ့သဘောလေးအတန်ကိုလည်းခံစားတဲ့သဘောလေးအနတ်ကိုလည်းခံစားတဲ့သဘောလေးရသားကိုလည်းခံစားတဲ့သဘောလေးအတွေ့ကိုလည်းခံစားတဲ့သဘောလေးဓမ္မကိုလည်းခံစားတဲ့သဘောလေးတခုတည်းဖြစ်နေပြီအေကောဓမ္မတခုတည်းတည်းပြီးသွားပြီအဲ့ဒါသမားကြီးခေါ်တယ်သမားကြီးရောက်ပညာဖြစ်ပြီသမားကြီးရောက်ပညာတဲ့ပညာဆိုတာဘာလဲအစောမြင်ပင်စောမြင်ပင်စောနာဘာလဲအတိတ်ကာလပစ္စုပန်ကာလအနာဂတ်ကာလအတိတ်ရောက်တာပစ္စုပန်ရောက်တာအနာဂတ်ရောက်တာအတိတ်တန်ရောစဉ်ပစ္စုပန်တန်ရောစဉ်အနာဂတ်တန်ရောစဉ်ငါအတိတ်တန်ရောစဉ်ငါပယ်လိုက်ပြီပစ္စုပန်တန်ရောစဉ်အမားတန်ရောစဉ်ငါပယ်လိုက်ပြီမရှိတဲ့တရားငါပယ်လိုက်ပြီအတိတ်ကိုလည်းငါမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်ငါမညှော်တော့ဘူးပစ္စုပန်ငါအမှားမြင်ပြီးအမှန်သိပြီအတိတ်တန်ရောစဉ်ငါလွတ်ပြီပစ္စုပန်အမှားတန်ရောစဉ်ငါလွတ်ပြီအခုပစ္စုပန်ကအမှားမြင်နေတော့အမှန်တရားတွေသိနေတော့အတိတ်အနာဂတ်ကြပြီလဲငါအမှန်သိပြီအမှားမဖြစ်တော့ဘူးဆိုတာအတိတ်တန်ရောစဉ်ပစ္စုပန်တန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်သုံးပါးငါလွတ်မြောက်နေပါလားကာလဝိမု ക്തി စိတ်ပါလားဆိုတော့ဖြစ်ပြက်ဥပတိပင်ဆိုတာအဖြစ်ပြက်ဆုံးနေပါလားပင်စောမှာလားဆိုတာကာလသုံးပါးအစုံမြင်အဲ့ဒါမှပင်စောလို့ခေါ်တဲ့ယုံနာလေးဖြစ်ပြီးပြက်တာအဲ့ဒါအစုံမဟုတ်ဘူးကာလသုံးပါးတန်ရောစဉ်သုံးပါးသောတာပန်များဒိဋ္ဌိဝိနည်းကိစ္စကိလေသာနှစ်ပါးပယ်တတ်တယ်လို့သာအောင်ကြီးတဲ့ကပြောကြဒိဋ္ဌိကဘယ်လိုပြုတ်တာလဲဒကမအမြင်လို့ဒိဋ္ဌိပြုတ်ပါဒကာအမြင်လို့ဒိဋ္ဌိပြုတ်ပါမလားခွေးအမြင်လို့ဒိဋ္ဌိပြုတ်ပါဒိဋ္ဌိကြီးရေမြင်လို့ဒိဋ္ဌိကြီးနွားအမြင်ဒိဋ္ဌိကြီးချောတာအမြင်ဒိဋ္ဌိကြီးခွေးသံဝက်သံဖဲသံကြဒိဋ္ဌိကြီးအဲလက္ခဏာသဘာဝယုတ်သဘာဝနံသဘာဝသဘောတရားကိုသာမြင်ညာလက္ခဏာကိုမြင်မှနာဤလက္ခဏာသဘောတရားလေးကိုမြင်မှအဲ့ဒီလိုသမာဓိဒိဋ္ဌိသမာအမြင်မြင်မှမိစ္ဆာဒိဋ္ဌိအမြင်ကတော့ဘာလဲတဲ့အပေကြသမာအမြင်ကတော့ဘာလဲတဲ့အမှန်တရားတွေသိတယ်အဲဒီတော့ပစ္စုပန်တဲ့တဲ့လေးဟာသမာဓိပညာဆိုတာပညာဆိုတာဘာလဲတဲ့ဩငါသံယောစဉ်သုံးပါးလွတ်မြောက်ပြီသို့လောသို့လောအတိတ်ယုံမှားခြင်းလည်းမဖြစ်တော့ဘူးပစ္စုပန်ယုံမှားခြင်းလည်းမဖြစ်တော့ဘူးအနာဂတ်ယုံမှားခြင်းလည်းငါမရှိတော့ဘူးငါမျက်စိပေါက်နားပေါက်နှာခေါင်းပေါက်အသင်းပေါ်လည်းငါတလိဆံရဲ့ပိတ်ကြရဲ့ငရဲရဲ့ငါမခံရတော့ဘူးအတန်တစ်ခုပေါ်လာပြန်တယ်ငါကာလသုံးပါးလွတ်မြောက်သွားပြီတလိဆံခန္ဓာပိတ်ကြခန္ဓာငရဲခန္ဓာငါလွတ်မြောက်ပြီအနံ့ပေါ်မှာလည်းတလိဆံခန္ဓာပိတ်ကြခန္ဓာငရဲခန္ဓာငါလွတ်မြောက်ပြီရတာပေါ်မှာလည်းတလိဆံခန္ဓာပိတ်ကြခန္ဓာငရဲခန္ဓာငါလွတ်မြောက်ပြီတကား6ပောက်ကငါအာယု6ပါးရှိတဲ့နဲ့ကယုံမားမှုကိလေသာငါမရှိတော့ပါလားအတိတ်တန်ရောစဉ်ပြစ္ဆုတ်ပန်တန်ရောစဉ်အနာဂတ်တန်ရောစဉ်လည်းငါမရှိတော့ဘူးအတိတ်ယုံမားခြင်းလည်းမရှိတော့ဘူးပြစ္ဆုတ်ပန်ယုံမားခြင်းလည်းမရှိတော့ဘူးအနာဂတ်ယုံမားခြင်းလည်းမရှိတော့ဘူးဘာကြောင့်အတိတ်အနာဂတ်ပြစ္ဆုတ်ပန်ကာလယုံမားခြင်းမရှိတာလဲပြစ္ဆုတ်ပန်တဲ့တယ်လीအမှန်တရားကိုသမာဓိဖြစ်နေတယ်လို့အဲ့ဒါကြောင့်ယုံမားခြင်းအဲ့ဒါမှသောတာပန်အမြင်သောတာပန်အတိတ်ကဘင်းစောမြင်သွားပြီငါကာလသုံးပါးလွတ်မြောက်ပြီကာလသုံးပါးငါတန်ရောစဉ်သုံးပါးလွတ်ပြီသမာအမြင်မြင်ပြီငါဘယ်တော့မှအပယ်လေးပါးငါမကြတော့ဘူးငါလွတ်ပြီဆိုတဲ့ဥစ္စာသောတာပန်ကြီးများသိတာမသိသေးလို့ရှင်ဟောက်ကောမဟုတ်သေးဘူးသိရမယ်အဲ့ဒါကြောင့်မလို့ဒကာဒကမများတရားကလည်းထိုင်ရအောင်ပါပဲအဲ့ဒီတော့တော်လဲတော်လောက်ပါပြီလေနော်အဲ့ဒီတော့ဒကာဒကမများအခုမျက်စိပေါက်ကလည်းပရိစ္ဆာသမုပ္ပါတရားတောင်းတဲ့ပုဂ္ဂိုလ်တွေကတက္ကသူက
เออเจ้าสุลีนี่ก็หนีไปแล้วพญาตะเภทโดมาดูตันตระจีမြုပ်လိုက်ပေါ်လိုက်เนี่ยโลกาจีมาอายุงาอายุช่องเนี่ยเปาะมิ้วไปတော့หนีไปได้พญาเตย่าတော်เนี่ยเนี่ยวินနေไปได้พญาตันตระจีล้มเหี่ยวยาล้มเหี่ยวจาวเตย่าတော်เนี่ยจีอาภิเษกพอะอภิธรรมเตย่าတော်เนี่ยจีขอปะสมมาโอหาระไปတော်มูอ่ะพญาหลุดีโลจ้องสุลีก็จ้องไล่โลเอออะคุสกาธรรมมาญา กายาตรีปิฏฐังกายานุปัตตนาสมถะเนวิปัตตนาสมาธิปัญญาญัตติปอกกะแลปริสสะตมุปปาเลเรเตยาญัตติปอกกันอัญญอติภพมาปริสสะตมุปปาลุ่มหยอดตัวเตยาสกาชาวปอกกะอายุชาวปากกะเพียงตันตระเลเรเตยาเยตันตระเสร็จเป็ดเตยาเยเตยานะปาโหจะสมมาโอหาระปี้ยะเดอโจอานิเตญจอง အခုလာရောက်တဲ့တရားဓမ္မတွေမနုဿတ္တဓုံလာပါရခဲ့သောတရားလူရဲ့လူဖြစ်တဲ့အချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့မှီတဲ့အချိန်ခါအမြုံမြုံအနေနဲ့အယယွာဓမ္မယရနာတွေလည်းပွင့်လင်းတဲ့အချိန်ခါသုံးဦးသုံးမလဲမှီတဲ့အချိန်ခါသမထဝိပဿနာတရားပညာအားထုတ်နိုင်ရပြီမျက်စိတကာနာတကာနှာခေါင်းတကာပါးစပ်တကာကိုယ်တကာမနောတကာ ปริสสะตมุปปายัดไปတော့ปริสสะตมุปปาล่มยောက်တဲ့เตยาตมาธิปัญญาဖြစ်နိုင်ရပါစေကုန်တော်သတည်းสาธุ